เตยารณาจ้วยหยอกลาจาโดยอกีตุรโสเมียอาลุสิ่ฉันตาจินกุอิจัมมาจินปิสงสวนเนอุเซนโหบโยปยัตตะเมติสสะเตยามะกูนาเลนานัยยะบาสีนาเรอไตเลติจะบาสีติเรไตเลดีบวะดีขันธามะส่นจะกินโกทุกขะกูเลสะติ่งออ จิตจันโจกบัวเมียอาถุไนยะบาสีโลชีอุสวามิตรตาปุตตะไปไล่ไปเนาะติสสะเตยารอรุโกฮอจายะไนติสสะ4บาเมตเตยารอรุโกสยามกุตยัมปุญญันโดเมผิโกรอไดอจวินเมโทดวินติเมอองเมนอมูปิตัตตวะวินิยะอะบ้องโดอา ทิสสายีอิอมัยสีတော်ดุโกไตจุยတော်มูเบถะတော်มหากรุณาတော်ရှင်พุทธังยัสสวาพะยาရှင်กุรอมยัจจีอิกုံတော်จีสุတော်ยัสสวาพะยาရှင်กุรอมยัจจีก้องสวาฮอจาส่งมาတော်มูแก่อยู่ส่งมาတော်มูติอไตไล่นาจิ้นส่องတော်ปกโกอะป้องโนอาจิ้นส่องตุรุอะเลียวอะคามะลิ่นတော် อจูจีสุอทุโตโกปี้สีดัดต่อธรรมตยารอเมตตุอีกုံดอจีสุดอยัสสวาพะยาရှင်กุรอเมจีอีอสงอมะธรรมเดตนาดอโตอายะนี่เนปองณ 2550 กုံတော်จีสุတော်เนตกว่าอุเซนอาอีติสสา4บาเมตเตยาดอรุโกโกไรเลนาจาติชิနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလေယခုကဲ့သို့တဖန်ပြန်လေဟောပြောညွှန်ကြားပြသနိုင်အောင်နီးပေးလမ်းပြတွင်သင်ဆုံးမပြီတော်မူခဲ့ကြသောဘဝတပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သော มุฑิตภะกิญเจซุศีณิมุฑิตมิกิญเจซุศีณีโตอิกုံเจซุเสียทะคินဖြစ်တော်မူသောเจซุတော်ရှင်เอกมหาปันฑิตะมุกุเสียတော်พระญาติอิตีละกုံตมาลิกုံปัญญากုံတို့อาปูโซသောอาภิญละกองเจซุสัตသောอาภิญละกองอุเซยิญญ์မျက်မှောက်တို့ယနေ့တရားနာကြွရောက်လာကြသော ตันตระอิสุยโรမျိုးတော်အပေါင်းတို့အားဂျေဇုစတ်သောအနေနဲ့ခေါ်ကြသွားမယ်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်ကဲယနေ့တရားတော်နာကြွရောက်လာကြသော ธรรมเมสวยโยคีอปองตรอกองโตนิตะกวะยีมโยเนอตวยมิตินณีถ่ายจะกองตอลุณะมะสวะตัตตวะอปองโตติยะนิยะคุยะมาสะยิกายะดุสะไรวะสีดุสะไรมโนดุสะไรหุสุอะตอมะกองตอกายะกันมะกองตอวะสีกันมะกองตอมโนกันอปองโตมะ อกุโตกันเตยารุมะวิสวะช่องช้าနိုင်ကြပါစီกายะตุสะไรวะสีตุสะไรมโนตุสะไรหุโสอัตโตกองโตกายะกันกองโตวะสีกันกองโตมโนกันกุตุกันเตยามะอสินบัวมะอัถุနိုင်ကြပါစီဒီဘဝဒီခဏဒီသာသနာနှင့်ကြုံတွေ့ခိုက်ကလေးမှာ တဘဝတခန္ဓာစာအသက်မွေးဝမ်းကြောင်ပြုတ်မှုမှာမိစ္ဆာအာဇီဝကိုရှောင်ကျဉ်နိုင်ကြကုန်သည်ဖြစ်၍မြင့်မြတ်တန့်ရှင်းစင်ကြယ်သောတမအာဇီဝဖြင့်အသက်မွေးဝမ်းကြောင်ပြုတ်နိုင်သူများဖြစ်ကြပါစေဒီဘဝဒီခဏဒီသာသနာနှင့်ကြုံတွေ့ခိုင်မှာသာသနာတော်၏အနှစ်သာရလောကကြီး၏အနှစ်သာရဘဝ၏အနှစ်သာရဟုဆိုအပ်သော ໄຂမြဲသောသီလໄຂမြဲသောတမာတိໄຂမြဲသောပညာပိုင်ရှင်များဖြစ်အောင်ကြိုးစားအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒီဘဝဒီခဏမှာပဲမက်ဖို့နိဗ္ဗာန်မျက်မှောက်ပြုနိုင်ကြပါစီ
lu uzwa patthama li za zwa ne metta bodha pe lai par no a lo ja la ja ja la a ma le ngain ni lai ja la yakhu byo ga de a che metta bo pe de a che da ha u sin no to lo kaung lo bwa ye a ye a chi song be lo Uzwa de lo maya, no? Yani, Tura gaun lo dudui, Bouda miya swa dadana ne ma chong nya yao le. Paya dadana ne chong bu sura lwe da la. Ma lwe bu. Along ke ke re, chong na inge re, paya shi ye dadana, paya ye so ma ne, chong tui ni ya re, bawa. ယုံညံသောဘဝခေါ်မလားမြင့်မြတ်သောဘဝခေါ်မလားဒါဖြင့်ကိုယ်ဘဝတန်ဖို့ကိုယ်သိဖို့မလိုဘူးလားမြင့်မြတ်သောဘဝပိုင်ရှင်တွေလို့ကိုယ်ကိုယ်ကိုယ်ဆုံးဖြတ်ရင်ယုံညံသောဘဝပိုင်ရှင်တွေပြုကျင့်တဲ့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်တရားတွေ သူတော်ကောင်းတို့မှာရှိတဲ့လားတည်တည်ချာချာစဉ်းစားပြီးတော့နာနော်အရေးကြီးပါတယ်ကာယဒုစရိုက်၃ပါးသူတော်ဘာအသက်တတ်ခြင်းသူတော်ဘာပစ္စည်းမပေးသောပစ္စည်းဥစ္စာခိုးယူခြင်းသူများသားမယပြမဆော်ကားခြင်းဆိုတဲ့ဒုစရိုက်တရားတွေ ဒီနေ့ဗုဒ္ဓဘာသာဝင်နေမှာပြုတဲ့မပြုတဲ့ဒုစရိုက်တရားကိုပြုရမှာလားရှောင်ရမှာရှောင်နိုင်ကြလားဟမ်တည်တည်ချာချာဖြေကြလေဘာလို့အာနေနေသွားတာလဲဒါတော့လူတွေအများကြီးဒီအတန်းဖြေတာတိတ်အားရစရာမကောင်းယနေ့တရားလာနာကြတာဘာဘာသာဝင်နေ ဆိုကုမန္တရီထားကြည့်မိတယ်တရားပွဲထဲမှာတော့တော်တော်ထူးခြားတဲ့ရေးပဲနော်အားလုံးအင်ကြီးပြူလေးတွေနဲ့နောက်ကအောက်ကလုံကြီးအညိုကလေးတွေနဲ့အမလီကြီးစံတပ်ပယ်လိုက်တာကြီးညိုစရာကောင်းလိုက်တာတရားပွဲကြီးရဖို့၄နှစ်တက္ကကြီးကပြောတယ်ဘုန်းကြီးတပည့်တော်တို့စောင့်ခဲ့ရတာ၄နှစ်ရှိပြီ သာသူကပြောတာပါဦးစင်စည်ရင်ထဲမှာရောက်နေတာခုနှစ်လောက်ရှိပါပြီ6နှစ်9နှစ်ရှိပြီရေးမျိုးကတရားဝဲပင့်ထားတဲ့စည်ရင်ကအဲ့တော့သူကိုယ်တိုင်ရှောက်ခဲ့တာကလေးနှစ်ရှိပြီတဲ့2012ကတရားဝဲစည်ရင်ထဲမှာပါပြီးပြီတရားဝဲရပြီးတော့မှတရားဟောဓမ္မကတိကမှောက်ရဲ့လဲနေတာနဲ့နော်တရားဟောခွင့်ပိတ်တယ်ဆိုတော့သူတို့တွေတရားဝဲပြတ်သွားခဲ့ကြရတယ်အဲ့ဒီနှစ်ကတရားဝဲတစ်နှစ်စာ အလုံးဖြစ်လိုက်ရတယ်ပေါ့လေအကုသို့တရားတွေဖြစ်သွားတယ်အဲ့တော့အခုလည်းတရားဝဲရတော့ဝန်သာနေတာတဲ့အခုကြည့်တော့လေရေးမြို့အတော်ချီကျူးကိုကောင်းပါလေမြန်မာတိုင်းနိုင်ငံလုံးမှာဒီမြို့လိုမျိုးဘယ်မြို့မှမတွေ့ဘူးသေးဘူးလို့ဦးစင်ကဒါကဝစီကံမြောက်အထူးတလဲချီးမွမ်းပါလေနောင်ကိုလည်းဒီလိုပဲညီညီညွတ်ညွတ်နဲ့စင်စင်ကြဲကြဲဖြစ်အောင် ကျူးစားဖို့တင့်မတင့်ဒီနေ့ဦးစင်းကလည်းထူးထူးလဲလဲစကားပြောဖို့စိတ်ထဲမှာအာယုံရတယ်ဗုဒ္ဓဘာသာဝင်နေတကယ်သိရမှာကတကယ်မြတ်တို့တန်ဖို့ထားရမှာကဘာလဲလို့ဦးစင်းကမေးချင်တာနော်ဗုဒ္ဓဘာသာဝင်မှန်ရင်ဘာကိုတန်ဖို့ထားကြမလဲ တရားကိုဟုတ်တယ်နော်ဘာဝတံဖို့ထားမယ်ဒါဖြင့်ဗုဒ္ဓဘာသာတို့ရဲ့တကယ်အလေးကရုပြုတဲ့အရာသည်တရားတရားကိုဘယ်လိုအလေးထားကြမလဲဟောင်းဟောင်းဘယ်လိုဘယ်လိုတပည့်တော်တို့တရားကိုလေးစားတဲ့တန်ဖိုးထားတဲ့မြတ်တို့ရဲ့အလေးကရုပြုပါတဲ့ဖရာလို့ဆိုတဲ့ပုဂ္ဂိုလ်ဟာဘယ်လိုနေကြထိုင်ကြမလဲ
บ่งลงเนาะสักกูมากัจจันเนาะพระยาสงฆ์มาไล่นามะสรว่าพระยาสงฆ์มาบาเลยเตียะเวมะล่ะเออเตียะกูไล่นาเลยสรว่าบะลูไล่นาล่ะแลบะลูปุญซันโนบะลูจิมาโนเปียวบ่าวเอ๊ะเอ๊ะดิโลมีไล่ยินโธพุทธบาตาริกอภิเคกขะนี่จ้ะ อภิเคตเตสุราตีจาราตะคู่ก็တော့ตีหลุละไม่ตีหลุละไม่ตีหลุพอရှင်းနေတာပဲပိုင်ပိုင်နိုင်နိုင်သိထားတဲ့ပုဂ္ဂိုလ်တွေဆိုရင်ဘာမှအဖြေခက်เสียအကြောင်းမရှိဘူးအဲ့တော့ရှင်းပြမှာတော့အကြောင်းနဲ့တကွာရှင်းပြမယ်သို့တော်သူတော်ကောင်းတို့တွေပြောရင်ပြောရင်နဲ့မှတ်သားစရာတွေမမှတ်တတ်မယူတတ်မကောက်တတ်မှာဆိုလို့ တရားကိုလေးစားတရားကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်ကဘယ်လိုတရားကိုအလေးကရုပြုပြီးနေမှလဲလို့များမေးခဲ့ရင်မှန်ပါဗျာတပည့်တော်တို့လုံးသမျှကာယကံဝစီကံမနောကံကံပဏပါလေတနေ့တနေ့သူတော်ကောင်းတို့ကံပဏပါလုံးနေအချိန်ပြည့်သူတော်ကောင်းတို့လှုပ်ရတဲ့ကံတွေကလဲကာယကံဓမ္မထာ အချိန်တိုင်းမှာကာယကံလှုပ်ချင်လို့မလှုပ်ရင်ဝစီကံဝစီကံမလှုပ်ရင်ကံသုံးပါးတပါးပါမလှုပ်ဖဲနေလို့ရသလားကံသုံးပါးမလှုပ်ဖဲနေလို့ရတဲ့အချိန်ဆိုတာမရှိဘူးအဲ့နေတဲ့အချိန်တောင်မနောကံကလှုပ်နေရတယ်ဟုတ်ပြီနော်အဲ့တော့ကံသုံးပါးကာယကံဝစီကံမနောကံကံသုံးပါးပြုတ်တိုင်းပြုတ်တိုင်းမှာတရားနဲ့လေရောအောင်အားထုတ်နေပါမယ်ဖခင် ဒါမှတရားကိုလေးစားတန်ဖိုးထားတဲ့ပုဂ္ဂိုလ်ဟုတ်ပါလားတရားကိုအလေးကရုပြုနေတဲ့လူဆိုတာကာယကံဝစီကံမနောကံကံသုံးပါးလှုပ်တိုင်းဘာနဲ့လျော်အောင်လှုပ်အောင်ဒါတောင်မေးခွန်းကမဆုံးသေးဘူးတရားနဲ့လျော်အောင်ဘယ်လိုလှုပ်မှလဲလာအောင်ပါဟုတ်ပြီနော်အဲ့တော့ပြည့်စုံအောင်ဖြည့်ခြင်းရင်ကာယကံဝစီကံမနောကံကံသုံးပါးပြုတိုင်းမှာသီလ သမာဓိပညာနဲ့ပြည့်စုံအောင်အားထုတ်ပါမယ်ဖုရားဒါဆိုရင်နောက်ထပ်ဗာမေကုမထမေးစရာရှင်းလားဒါဖြင့်တရားနဲ့တရားကိုအာကိုတရားကိုလေးစားတရားကိုတန်ဖိုးထားပြီးနေကြမယ်ဗုဒ္ဓဘာသာဝင်တွေဘယ်လိုတရားကိုအားထားကြမှာလဲလို့မေးရင်ဘယ်လိုရှင်းမလဲတပည့်တော်တို့ကာယကံဝစီကံမနောကံ ပြုတ်တိုင်းပြုတ်တိုင်းမှာသီလသမာဓိပညာသိက္ခာ၃ရက်နဲ့ပြည့်စုံအောင်အာထုပ်ပါမယ်ဖုရားဟုတ်ပလားအဲ့ဒီအဖြေဟာအပြည့်စုံဆုံးနဲ့အလုံးကြုံဆုံးအဖြေပဲသဘောကျလားအားလုံးသဘောကျလား စိတ်ထဲမှာစောရကတက်ခြင်းစရာရှိလားဒီနေ့မကျင်တဲ့လူအုပ်ထဲထတဲ့အမှာမကျင်တဲ့ဖူးဆိုရင်လည်းစားနေရည်ပြီးမလက်ဖြန်တက်ရတယ်ဟုတ်ပြီနော်ဦးစင်းကတော့ပြည့်စုံဆုံးဖြစ်အောင်သူတော်ကောင်းတို့အတွက်ဆောင်ရွက်ပေးတာပဲအဲ့တော့ဗုဒ္ဓဘာသာမှရင်ဘာကိုတန်ဖိုးထားတရားကိုဘာကိုတန်ဖိုးထားမလဲကြည့်မအော်ရင်မရဘူး ဥစဉ်ကဒီဘက်နောက်ပိုင်းတော်တော်စဉ်းစားတယ်ဘုန်းကြီးတွေကလည်းတွေးတိုင်းတွေးတိုင်းဥစဉ်ကိုပြောတယ်မင်းဟာကွာအော်လွန်းနေကွာတရားဟောတာတော့ကောင်းပါတယ်အော်လွန်းနေနည်းနည်းလျှော့လျှော့တယ်ဥစဉ်ကဥစဉ်ကလျှော့လိုက်ရင်သူတို့ကယော့သွားတယ်လျှော့တာနဲ့ယော့တာမတူဘူးနော်ကျုပ်ကလျှော့ရင်ယော့သွားပြီခင်ဗျားတို့ကစိတ်ဓာတ်ခွန်အားတွေ กายกันอาริวสีกันอาริมโนกันอาริย่อตัวไปย่อตัวไปဆိုရင်တရားပြတ်တာပဲဟုတ်ပလားအင်အားယော့လို့တော့မရဘူးเนาะအဲ့တော့ဥစဉ်ကမအော်ခြင်းလဲအော်နေရတယ်အော်မှထမယ်လူတွေကိုဟုတ်ပြီเนาะကဲအဲ့တော့အားလုံးတရားကိုတန်ဖိုးထားတယ်ဆိုတဲ့ပုဂ္ဂိုလ်ဟာ မိမိပြုတ်တိုင်းပြုတ်တိုင်းကာယကံဝစီကံမနောကံပြုတ်တိုင်းပြုတ်တိုင်းမှာ
Kayakan alau di leh tila ne pisong am. Mana pisong? Tila surah saun thaymu. Kayakan amu ma mimi mimi kogo leh ma senye ziyawu. Turubahu leh senye ziyawu. Wazika amu. Piorai ma tila saun thaymu paaniya. Tila surah piorai zaka muda ma piyao. Saun thaymu lua ma lua. Ini mudah macam siapa orang suralah, koko orang dari pihaknya ni macam ini, ya mana? Amat cukup ini mudah lama mana? Di dua mudah macam siapa orang sah tinggi biar boleh amal luar. Mudah macam siapa orang ni lah, mahu tahu? Kongtai dosa kahalai macam siapa? Ngapian lain lo, dapat apa koro ye, ninyo cing, chicken cing, ninye cing, piya tua macam ini, ada sekarang ni? Mimi biar lagi lo, mimi buat malay, among buat lama, turuban buat malay, nyonya lama, di sekarang itu biar deh, ma biar deh. Eh, sekarang biar ye, oh di sekarang di kongtai do sekarang pih tua lima, ma biar bu, sahutin ya. Now jangan do sekarang, belau pe do dah cuan ni bazi, belau pe alu macam apa ni bazi, yang saya jangan ni sekarang nganuk ama cuan ya bu lo, sahutin bulu ama lo. Tiada orang muda ni lulus lah. Konnoga jangan dosa kadang atau kam. Hobi no? Nau dek cek. Tingkin pop biat dosa kah. Kau pasang kah cuit dosa kah di. Tambosi dosa kah dah cuit ame. Dila neta sayne dosa kah. Tamari neta sayne dosa kah. Pienya neta sayne dosa kah. Dila tamari pienya ne Malayoka ne dosa kah mana mian mabiyohe. Nauwaziko tila saung teimu lo amalo ha. Toni juza wai seka chana ko se terin ko chana wai. Dabi me abayza. Turba piya siri go ko piya si piya po sheshu chan si jen sore abayza. Piyabara turba piya si go piya lo piya si turba jo si wang go piya si jen. Piya si lo re se. Ma piya si ya. Hobi no? Maysa de ti. Gangan ini coba mama yongji dia sedih, hobi no? Lewat mana? Macam ayuwarari, ngata nama mampir pawai siya bulu, menogang tila gule saung timu lu amalu a. Ano kaya galai cinya me? Saung cina tila, eri tila gue bawa tetet dalu, maco mabang mabiang macao saung shock daga temari. Hobilah, ngaji usah dana jang le kau tila gu abjasi makamu. Tila ne usah bayar damu tajam. Tijala, hobi, jadu ne tila bayar damu tam. Di sini jadu si dia lupa bawa membawa. Jadu sama dorom yang jadu uzanya tuh bule. Tila kan nak jaru asyik, kau bela. Lalu mana jaru mian mesuhi? Lalu mana lam tahu la? Tiga orang kok? Kau bela. Hari bogo di, tu kau tu sedar lu lam sedar lu. Tapi di bogo abu dah bawa lu kalu. Kau jadi apa lu? Tambari piapi surane pula benda apa sih? Sosja tu api, hubulahe. Pula benda mana? Tiada halnya dika. Siapa? Kau nak lu ye? Kau nak apa sih membiarkan? Kau cuci me. Tiada apa biar. Kau na lo ye, ma kau na lo ye, tu do aju, show na. Tiawu yang ne lu soye di kodi lau apa kamera? Osa dana sura, alonzong tiba ini ye, tabawa takkan awe, tabawa long tiba ini ne ram syamare. Kau bino? Osa dana tiba ini ye, tabawa Takkanah, tengah biar.
ยารู้เลยจีเมียนลามะสุยเลยตะบวาลงยารู้จีได้กองบ่ใช่บ่ตะขณะบ่เว้ยหุบล่ะเอ้ยตะขณะตั่วเนี่ยเป็ดไล่ได้ตีละดีบวมะหาสวาตันตยามาอมโยยกผิดต่อมั้ยอานามะผิดต่อมั้ย อานาเมสุดากูสกาเปดอมมาไม่ตีတော့ဘူးဘသူကမှအလေးနဲ့မထတော့ဘူးကိုကိုတန်ဖို့မထတော့ဘူးရှုံချတော့မယ်ပုတ်ခတ်တော့မယ်အနိုင်ကျင့်ခံရတော့မယ်ကိုနိုင်လိုက်ရတာကတခဏပြန်အနိုင်ခံရမှာကတန်တရာလုံးမလီတဘောကမလုပ်လိုက်နဲ့ရှင်းသလားတဘောပေါက်သလားအခုတောင်ခင်ဗျားတို့နီးမျိုးစုံနှိမ့်ဆက်ခံနေရတယ်မလား ยีสรดินาอัศเพจุกกะดินาเด่นโกเปลี่ยนไอ้หยาบูเด้เนาะกูกาลีเนี่ยกูเตียตั้วห่อราเนาะโอ้อแท้พากั่นกันนี่ซิ้นล่ะอ่ะออกกูตั้วมาเบิกกอตั้วที่ตั้วมาเฉิ่งลุบี้ซิ้นเนี่ยลุบากวยตั้วบะยะสิสรตั้วกวยไม่ปุ่นไหนมูสรมะล้วยดองก็หนีพี่တော့อะยาชีจี้เมียก็จุกกูเปลี่ยนไปเป็ดลุ่ไล่ลุ่แก่ดาဖြင့်ยีเปลี่ยนไอ้มั้ยสรเยี่ยนอลาล้ํามาเยี่ยนเลยไม่ตั้วหรอกดีนาสิตักก็ต้าท่าเลยดาဖြင့်เม้นตัดชื่อเนี่ยงาผ่าขึ้นไอ้เมกวาสรแล้วไม่อยากบุเด้ดาဖြင့်งารัวบาลงมาโดชินล่ะอมโยมๆอนัยจิตขันแกอ่ะมะตุรอฤทธิ์แท้มานี่ดีนี้ย่อลุบล่ะบ่ลุบได้บ่เยี่ยนๆเปล่าซ้ํามาลุบล่ะไม่ลุบได้บ่ เออบ่รู้บ่ก้าวแก่ล่ะเอ้ยเค้าเค้าจุตุบ่ก้าวแก่ล่ะตรุอึดติเมตรุอ่ะจ้วยติตินี่ล่ะโดอ่ะจ้วยห้าวซั่นนี่ล่ะရှင်းล่ะอาจารย์ก้าวมาอาจารย์หม่ำมาไม่ตรุรอเอาลุบๆไปไม่ตรุรอฤเนี่ยตุ่ยอ่ะเลยสรว่ากูอาจารย์ก้าวแก่ลุล่ะไม่ก้าวแก่ลุล่ะရှင်းล่ะเฮ้ยเออตรุอ่ะတော့นาวบัวนาวบัวฤสักขันมาตรุอ่ะนาวบัวขันมาอะคู่บัวจောက်แต่กองนี่หมู เออเดี๋ยวเราเดี๋ยวเราไปรู้ลงจักลงจักงารัวบาบาตาโหลบดุเตียเป็ดๆရှင်းยะล่ะดาဖြင့်บะยาบากูตําโพธะไอ้โหลตําโพธะနိုင်โพด้วยอเยจีซုံးบาเลยสรปัญญาเด้บาได้เลยปัญญาตีละตมาริปัญญาပြောတော့ตีละตมาริปัญญาလို့ပြောတာတကယ်ဥဆောင်มาက ปัญญาဟုတ်ပါလားခုနဆိုသွားတယ်တမာဒိဋ္ဌိတမာသင်္ကပ္ပတမာဒိဋ္ဌိဆိုတာကောင်းစွာမြင်ခြင်းတမာဒိဋ္ဌိဆိုတာအမြင်မှန်ရှိဖို့လိုအပ်မလိုအပ်နေရာတိုင်းမှာနေရာတိုင်းမှာအမြင်မှန်ဥဆောင်မှလမ်းမှန်တယ်အမြင်မှန်မှအကြံကောင်းပြော ตมาทิฏฐิก็อมิมันตมาทิฏฐิก็ตมาติงกัปปะก็อาจารย์ก้องปัญญาแม่กินนะปาบาแม่กินนะปาปัญญาอุสีธรรมะดิเบกะลาแม่ตติก็แลตมาตติဖြစ်มั้ยบาตติဖြစ်มั้ยอ้อมไม่ล่ะอ้อมไม่ล่ะตติสู่ล่ะอ้อมไม่ล่ะเตย้าไม่ติได้หลูหาเตย้าเนี่ยเหลี่ยวได้อ้อมไม่หมู่ลาบ่ အခုခင်ဗျားတို့တရားနာတရားသိထားတဲ့ပုဂ္ဂိုလ်ကအရေးကြုံလာပြီဆိုရင်တီလနဲ့ဥစ္စာဘယ်ဟာဥစ္စာပေးမလဲဟောတာတရားသိတဲ့လူတွေကြတော့တရားအရင်ဆုံးသတိရတယ်ဟောတရားမသိတဲ့လူတွေကတီလနဲ့ဥစ္စာဥစ္စာအဓိကထားကိုသူတော်ကောင်းတို့ကိုစီးပွားရှာဖွေနေကြတာနေ့စဉ်စီးပွားရေးစာဝတ်နေရေးမလုပ်အောင်လားလုပ်ရတော့တီလမြဲဖို့ကြိုးစားသလားဥစ္စာ ပွားဖို့ကြိုးစားတာကိုကိုကိုပြန်ကြည့်အောင်ရှင်းသလားတီလကိုအဓိကစားပြီးစီးပွားရှာသလားဥစ္စာရဖို့အဓိကထားစီးပွားရှာလားဒါမှမဟုတ်ခင်ဗျားတို့ဗမာပြည်မွဲနေတယ်ဟုတ်ပလားဦးစင်းကိုပြောတယ်နိုင်ငံခြားရောက်သွားတော့တခြားတိုင်းပြည်ကတခြားလူမျိုးတွေကမင်းဘာလာလောက်တာလဲဆိုတော့ငါတရားဟောဖို့လာတာဗမာလူမျိုးတွေအတွက်တရားပြမလို့လာတာ
Nah, kan jadi ada mahu lah, mahu lu, kalau mahu apa lu, no? Mahu boleh saya mahu lu. Tapi lu orang ni sura, aci kan, ati dia aje, matu, matu leh tu, mana dia ati bo sura, macam mana ibu? Jira dulu apa dia ambil ni sura? Siapa yang lu bermah biar le? Siapa yang lu hal ni le? Bukan dia lu ni jauh mui ni le malah le. Mian baca orang awal dulu susu la le lu mido. Siapa yang lu lupa ni awal hal ni le? Najak bermari pin kong nara. Faham tak? Siapa yang lu doa ni awal hal ni, dah muka dah lu tu mian gonggong kan ni jara le. Doa ni lu gonggong kan ni jala. Ye cem si lo caw lo caw dah le doa be doa caw gonggong kan ni dah lu jual itu. Doa bala caw dah le doa be. Bama jauh saya malu, bama bima jauh ni leh tu. Saya wan leh dia biar masuk ayam. Saya wan lalu tu makan. Cina, saya wan dah lalu dia mazari kau tu bunyi. Sebi malah kah lah. Tu orang sorry dia tu itu awi. Tu apa lah? Ini ni alam sih gua bama bima. Nampak kan? Ini ni asal lo ye cilai belah mama kau. Bagaun lo, baham kau turu saudara saudara kedua saudara yang US atau kau elu bila cilai do nipinya tak kedua, nipinya tak kedua saudara gua nipinya di gua kau eni mana, ay kau singu belu lo yang cibi a, siapa? Lomba nelu, kau elu siapa lah? Doa nelu siapa lah? Hei memang halu, lomba doa moha neyin canda nelu. Siapa? Hari luar ini, wita ma lombari, mian ini lupa kita. Betul tidak? Ni nyom mian darah, si masih lu senyap. Tahu apa la? Jodha, soyun caw yun jenis, luar moni le tu. Aman dia gula ye ye malu ye, aman dia gula ye ye ma piu ye, caw yun thailan jenjang mui ni. Siapa la? Moha, aman dia le, mati. Uniform ni, anjing je demi aku. Siapa? Bukan tu, bapa mama saya ni luar dah, kahli labi, mabuk ni biasa ni. Mereka mabuk ni bapa saya ni luar. Mereka kubai nama biasa luar, ngah mat hau, ngah sedap betul le, luar dijenuh supiyo. Ya mai, ngau kham ni, tua bala. Tiada baham sahmi, tiada lo. Takal lawa ka lawi jo, me Asia amru, Asia rane me ne bahasa ini lo, me ma boleh jipian. Tua bala, tu mengla kong deh buat lara, tarik kong nu cungge bila. Baham sahmi lawa ka ne, bisi share lo ne. Me bagi tan sah, biok, me nama biok, kubai nama biok, bi. Tua bala, moha aji ni lo, lo tu mian ngokan. Lihat si ini ni yang labi, mida bau terlalu belau buaya mel, pasai lu buaya. Eh, alam mida lebih tua masuk luar, tua pijar. Tua bala. Kuma lezat sih yang telefon kadik, alang awi ni barai lu pion ni dalam di masa ngadain down lebih. Aje kan ko. Eh, lo, baru jauh sih ya. Loba jauh le, doda jauh le, moha jauh le, cina dala. Tapi tiada jalu sihir la, tiada mati lu sihir. Tu mihari canda le suraga. Eh, bodoh tiada itu ru macaya bima, tu ru ma tila sihir, tamari sihir, penya sihir. Lugo lulo tambo thaja le time biri mulu, ari time biri bapir. Cina dala, tapi Tila temari pinya daya di, turukau nu uzen jodoh, adika cama cak, tambo si mesi, eri jodoh ji, pinya temari di, temari tengka apa, amye mana acangkau uzima, tadi galah temari tadi pide, hokulai, tegelu maysa di ne maysa tengka apa uzi ye, tiba kata dia badri pide,
ไม่สาตติพิมพ์ใช่ไหมล่ะไม่สาตติพิมพ์เนี่ยนอกกว่าวายมะเลยตมาวายมะพิมพ์ล่ะไม่สาวายมะพิมพ์นับเป็นตีลาตมารีปัญญาด้วยอาทุมล่ะอุสาธนายารุกงเต็งด้วยอาทุมล่ะไม่สาวายมะพิมพ์นับเป็นตีลาตมารีปัญญาอุอาทุมล่ะบ้าอาทุมลูกอุสาธนาเนี่ยยารุกงเต็งด้วยเพ่จีนัตล่ะ ကိုယ်တမာရိဋ္ဌိပိုင်ရှင်ဆိုရင်ဥစ္စာဒနာရာဟုကုန်တဲ့ကိုဥစ္စာပေးမလားတိလာတမာရိပညာကိုဥစ္စာပေးမလားတိလာတမာရိပညာဥစ္စာပေးတဲ့အတိုင်းပြည်တွေကြတော့အော်တိလာနိုင်ငံမှာနိုင်ငံတော်လောနက်ရှင်နယ်လော စတိတ်မှာစတိတ်လောစီတီစီတီမှာစီတီလောသူ့ဥပဒေသနဲ့သူ့အညီ နိုင်ငံသားတိုင်းလိုက်နာကျင့်သုံးနေတော့ဘာပြဿနာမှာရှင်းလားတမာတိအဆောင်အကျက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေစီကံချိုးဖောက်ခြင်းရှင်းအစင်တန်းမြင့်တဲ့တိုင်းပြည်မှာမြို့ထဲမှာလက်နက်ကင်ဖွဲ့စီဘာမှမမြောက်ရဲမရှိဘူးစစ်မရှိဘူးဟုတ်ပြီနော်ရဲလက်နက်ကင်စရာမလိုစီကံရှိတဲ့တိုင်းပြည်တွေအစင်မြင့်တဲ့တိုင်းပြည်တွေမှာ ဒီယူနီဖောင်းနေနဲ့မြို့ထဲဝင်လာရင်အဲ့ဒီကောင်တွေဒဏ်ငွေဆောင်ရမယ်။ဖိုင်းချမယ်။လူတို့ကိုအနောက်ရှက်ဖြစ်အောင်မလုပ်ရဘူး။အဲ့ဒီဥပဒေတိုင်းသာဆိုရင်ဆိုရင်ကိုတကားကနေနေရာတိုင်းတကားကနေစစ်ဖြစ်နေတဲ့တိုင်းပြည်ကြတယ်။သဘောပါလား။အဲ့ဒါပညာရှိလို့လားပညာမဲ့လို့လား။ ပညာမဲ့နေတဲ့တိုင်းပြည်မို့လို့သဘောပါတယ်နော်အဲ့တော့တတိလည်းရှိဖို့လိုအပ်မလိုအပ်ဝရိယလည်းရှိဖို့လိုအပ်မလိုအပ်အဲ့ဒီတတိဟာမိစ္ဆာတတိဖြစ်ရမလားတမာတတိဖြစ်ရမလားဒီဘက်ကဝါယမကောမိစ္ဆာဝါယမဖြစ်ရမလားတမာဝါယမဖြစ်ရမလားအဲ့တော့တမာတတိတမာတမာတိဆိုတဲ့တမာတိမဲ့ခင်ကောမရှိဘူးလား အဲ့ဒီတမာရိမဲ့ခင်ကလည်းပညာမပါရင်မှန်ကန်တဲ့တမာရိဖြစ်ပါမလားမဖြစ်သလိုဒီဘက်ကတမာဝါစာတမာကမ္မန္တတမာအာဇီဝဆိုတဲ့သီလမဲ့ခင်ကောမရှိဘူးလားအခုကဲကာယကံသီလသူတစ်ပါးအသက်တတ်ခြင်းသည်အပြစ်ရှိမရှိကောင်းကျိုးပေးမလားဆိုးကျိုးပေးမလား ไอ้หลูอำมันไม่ตีได้ลุปกติตุ๊เมียอัตตะตัดชิ้นกูช่องมามล่ะตีเห็นไม่ตีเห็นเออตีละส่องไฉ้หมดสร้าตีละก็ชื่อกาล่ะปัญญาก็ชื่อกาอะกูตัวเราก้องโตฤๆมะซวาต้องอำมาอยื้อนี่ลุ่นนี่ดาติบ่ามาชื่อหลูจินัตล่ะดาเมอะกูเตียบ้วยจีนี่ลุ่นเด๋อสร้าบ่ายอกปัญญายอกบ่ายอก ခုစင်းတော့လည်းတတ်သိထားတဲ့ပညာကိုမျှဝေပေးဖို့နယ်လဲပြီးတရားဟောနေတယ်ကျင်းတဲ့နော်အဲ့တော့သူတို့မသက်သက်ချင်းဒီအပြည့်ရှိမရှိအပြည့်ရှိတယ်ဆိုတော့ဘယ်လိုအပြည့်ရှိတာတုံးဆိုတော့သူတို့မသက်ကိုတတ်ဖြတ်ခဲ့လို့ရှိရင်ဒုတိယဘဝမှာအေကံပဲရောက်အောင်ငရဲရောက်တယ်အိုတယ်အိုဟုတ်တယ်ဘယ်ရောက်မလဲတယ်အိုရောက်မယ်တယ်အိုကလွတ်လာရင်ဖြစ်လျာဘဝတိုင်းမှာတဲ့ အသက်တူရဘာလို့ရမလဲဖြစ်လျာဘဝမှာအသက်တန်းစိတ်မနေရဘူးတဲ့တိချက်နှစ်ယံသူပေါ့မယ်နှစ်သုံးယောဂါပေါ့မယ်သုံးပါဖြစ်လဲလေးယုံညံ့တဲ့ဘဝကိုရောက်ပါတယ်ယုံညံ့တဲ့ဘဝဆိုတာဘယ်လိုမျိုးလဲသိလားဟမ်မှတ်ထား တောင်းစားနေရတဲ့ဘဝဟမ်ခိုးစားနေရတဲ့ဘဝဟမ်လူစားနေရတဲ့ဘဝအသက်မွေးဝမ်းကြောင့်မစင်ကျဲစွာသူတစ်ပါးအသက်တတ်ဖြတ်ပြီးစားနေရတဲ့ဘဝတွေမရှိဘူးလားအဲ့ဒါမြင့်မြတ်တဲ့ဘဝခေါ်လာယုံညံ့တဲ့ဘဝခေါ်လာဂျင်နတ်သလားယုံညံ့တဲ့ဘဝရောက်သွားပြီဆိုတာအဲ့ဒါတောင်းစားရတဲ့ဘဝခိုးစားရတဲ့ဘဝလူစားရတဲ့ဘဝလိန်စားရတဲ့ဘဝ သတ်စားရတဲ့ဘဝရှင်းပြီနော်သဘောပေါက်သလားအဲ့တော့သူများသက်သက်ချင်းရဲ့အပြစ်တွေကိုတိထားတဲ့ပုံကိုတယောက်တည်းသူများသက်သက်ချင်းကရှောင်မရှောင်
မသိရင်သိရင်ကဲသူများပစ္စည်းခိုးတဲ့အပြစ်သူများပစ္စည်းဥစ္စာခိုးတဲ့လူတွေတေသည်အခြားမဲ့တိုင်းငရဲရောက်အောင်ငရဲကနေလွတ်လာဖြစ်လေရာဘဝတိုင်းမှာဥစ္စာမွဲဗာမွဲဥစ္စာမွဲဥပရိပြက်ပြားစွာမွေးလာရမယ်ဘသူကမှသူ့ကိုကြည်ပြူခြင်းမရှိဘူးတောင်းစားရင်တောင်းပေးမဲ့ကမ်းမဲ့လူမရှိတဲ့ဘဝမျိုးရောက်啊ရလာတဲ့စီးစိမ်မမြဲဘူးတဲ့ရှင်းသလားဟဲ့အဲ့ဒါကတဘဝတည်းခံရမှာလားဘဝများစွာခံရမှာအဲ့တော့ခိုးခဲ့တုန်းကတဘဝဟုတ်ကလားဟဲ့နောက်ခံရမှာကဘဝပေါင်းများစွာအကြောင်းရှိရင်ကောင်းတာလုပ်ရင်ကောင်းကြိုးပေးမယ်လို့သိချင်ပြီနော်ကောင်းတာလုပ်ရင်မကောင်းတာလုပ်ရင်အတိတ်ကအဲ့ဒါလို့မှန်အမှန်အမှားအကောင်းဆိုသိခဲ့သလားမသိတာပါခေါအဝိဇ္ဇာရှိတော့အဝိဇ္ဇာပစ္စယသင်္ခါရဆိုပြီးကာယကံဝစီကံမနောကံနေမလုပ်ဘူးလားလုတ်တဲ့အခါကျတော့တင်္ဂါနာနီတင်္ဂါမုတ်ဆိုးနာနီမုတ်ဆိုးလုတ်ခဲ့ကြတော့ပုံညာပိကုသိုလ်တွေလည်းဖြစ်တယ်အပုံညာပိအကုသိုလ်တွေလည်းဖြစ်ပေမဲ့ကုသိုလ်မှန်ကောသိသလားမသိလို့အပိဆိုတာလွန်ကဲစွာလွန်လွန်ကျူးကျူးလုတ်နေတာကောင်းမှန်ဆိုမှန်မသိတာကရမ်းလုတ်တာကသင်္ခါရလုတ်တော့သင်္ခါရပစ္စယဝိညာဏပရိသေရေဝိညာဉ်မနေရဘူးလားအခုတော်ကောင်းတို့အားလုံးပရိသေရေဝิญဉ်နေခဲ့ရမနေခဲ့ရနေခဲ့ရတော့ပရိသေရေဝิญဉ်နေကြဲကရင်ဒီကံသင်္ခါရရဲ့အကြောင်းတရားကြောင့်လောဘဥစည်းတဲ့ကံလုတ်ခဲ့ရင်ဒီဘက်မှာလောဘဥစည်းတဲ့ပရိသေရေဝิญဉ်ရတယ်သေချာမတ္တသေချာမတ္တအတိတ်ကလောဘဥစည်းတဲ့ကံလုတ်ခဲ့ရင်လောဘဥစည်းတဲ့ဟုတ်ပြီဒေါသဥစည်းတဲ့ကံလုတ်ခဲ့ရင်မောဟဥစည်းတဲ့ကံလုတ်ခဲ့ရင်အဲ့ဒါတွေအားလုံးသတိပြုမိအောင်ခုမွေးပြီးလာသားအရွယ်ကလေးလေးတွေမြင်ဘူးလားအခါလေအရွယ်ကလေးလေးတွေရောမြင်ဘူးတော့ဒီကလေးတွေမွေးလာပြီးတော့တချို့ကလေးတွေကအလွန်လောဘကြီးတယ်မုံပေးရင်သူ့လက်ထက်လက်နှစ်ဖက်လုံးပြည့်အောင်ပေးရသလိုကျန်တဲ့လက်ထဲကဟာ ਉਹ လဲသူ့လိုချင်တယ်ဆိုတော့စိတ်မျိုးရှိတဲ့ကလေးတွေမတွေ့ဘူးလားတခါအဲ့ဒီကလေးလက်ထဲကမုံကိုပြန်ယူလို့မရယူရင်ငိုပြီဟုတ်ပြီနော်အဲ့ဒါလောဘစိတ်နဲ့လှုပ်လာတဲ့ကံတွေကြောင့်လောဘကြီးတဲ့စိတ်နဲ့မွေးလာရှင်းလားတချို့ကလေးကြတော့မေအဖေကဘလောက်ပြုစုနေပြုစုနေတပြဲပြဲနဲ့ငိုနေတာဟင်ဒေါသအမတန်ကြီးတဲ့ကလေးတွေတွေ့ဘူးလားအဲ့ဒါအတိတ်ကဒေါသအားကြီးတဲ့ကံတွေလုပ်ခဲ့လို့ရှင်းသလားတချို့ကလေးကြတော့အကောင်းဆိုးအမှားမှန်သင်လို့မရဘူးထုံပေပေနဲ့လေးတိလေးကံထုံတိထုံတိုင်းမှုံမိုင်းမိုင်းနဲ့ပုံကိုယ်ရောမရှိဘူးလားအတိတ်ကမောဟအားကြီးတဲ့ကံတွေလုပ်ခဲ့လို့ဟုတ်ပလားအဲ့တော့ဒီပရိသေရေဝิญဉ်ကလေးကယင်းဒီအကျိုးပေးရထူးခြားမှုရှိမရှိပရိသေရေသည်ဘသူပေါ်မူနေမိနေရလဲမေးရင်သင်္ခါရအဲ့ဒီသင်္ခါရကိုတို့တော်ကောင်းတို့တရားနဲ့လျော့အောင်မှတ်နိုင်အောင်လို့ဦးစင်းကအချိန်တူတူနဲ့သင်ရတာဖြစ်တဲ့အတွက်ဒါတွေကတရားစခန်းပွဲတွေမှာမှပြည့်ပြည့်စုံစုံနားရတာကိုအဲ့တော့ဒီလိုညတရားပွဲတွေမှာခင်ဗျားတို့နားဖို့ခဲရင်တော့တခါတည်းမှတ်မိသွားအောင်ဟောဒီဝิญဉ်သည်ဘသူပေါ်မူရတော့အဲ့ဒါသင်္ခါရကိုဒီလိုပြောမယ်သင်္ခါရသည်အခုဘဝလောက်ခဲ့တာလားအတိတ်ဘဝလောက်ခဲ့တာလားအဲ့တော့အတိတ်ကလုတ်ခဲ့တဲ့သင်္ခါရဆိုတာကံဒါကြောင့်မို့အတိတ်ကံသင်္ခါရအကြောင်းတရားဗါတယ်လေတေချာပြပြဆုံးဆုံးပြောတော့ဗါတယ်လေဒါပြင်ပရိသေရေဝิญဉ်နေကြတဲ့ခင်ဗျားတို့တယောက်နဲ့တယောက်တူသလားစိတ်နေစိတ်ထားချင်းတူကြလားမွေးရပါဗီဇအကြိုက်ဝါသနာချင်းတူကြသလားဘာကွာနေလို့လဲအတိတ်ကံသင်္ခါရအကြောင်းတရား꽌နေလို့ပါဖယားဒီလိုပြောပြောရပြီလားဒါပြင်ဝิญဉ်ကြီးကတူလားမတူသလိုဝิญညာနာပစ္စယနာမရူပနာယုတ်မရဘူးလား
Aku dia nak beda alu kuzi yuk pama ba. Eri yuk dia dia orang dia dulu lah. Pinawa raja, Sirabu raja, Aem balaja, Yoga beraja, Bagua ni lulu. Adik. Mabienno, tadi cakap yo. Kebanyakan tu yang di mimu tu, ye cijong cakap. Senarai, elo bawa sahaja melubang ni, no? Eri migo macam ni, elo tu aduh apu ni, akang kalu fikir, paman fibu diji, no? Eri kau mila untuk alam, mila ni paman sahaja tu, ye cijah di tiap buat, lain ni sahuran asuh, terok kete hari. Kau mila ni berzi, tapi yang ayen ji, jual ramah kau, siapa no? Hello, aku wenyen yang aku dulu lah. Nayo so aku kemarin lu seni sejajar kau mau dulu, tu cuci cua, tapi yang dika, baru ni balon ni tu macam, tapi macam ni kau, mami mahu tahu ciri, aman time sih naya, aku cuci api, adon kau zain nara, kemarin aku sejajar kau, jual ramah dulu, bahagia ni lu. Adik kan tingkara acang dia kuanilu, cina dala. Elok, naya umur dua dulu, dala yang najingo, dala yang nasura balile. Yesi, tiap hari masakin dari meju ya ula. Allah kan yuk kain dia mahu, setan cuit dala le mahu. Aku kemarin yulai dari aluan tiap, balile. Kau ni dah itu orang tu mian lom dua lom lom awal lah, na dua ko, na kau dua ko, leya dua ko, ku dua ko, si dua ko, mata, alu tak dong wah alu lom lom ni dah di caw bau tu apa, siapa no? Elo ay caw bau cingu tu dah lah, tiaw ni tiaw mian lom mian naik zaman je, dah lor tiga lah, cinc lah, piawai di mana, di tempat ni. Mian mandar ada luri lemah bau lah. Mian mandar ada luri oh. Mian mandar ada luna, mandar ada luna. Berdua kangkung. Tak alam tiri no? Mian bau luar. Kamuelu, tak kangku. Mian masuk apa le? Kang kangji ber masuan lu. Di dalamji, awil le memiau, anil le mung le. Enak jauh tu mengelar orang tu mian mandar thara. Lalu dataramu, siapa? Memang dari rumah, memang apa doa masuk awal lah. Eh, dah kanga mohon dulu kangu kore, siapa? Tapi memang langsung aja le, nasuan aja. Tercuh ada kali nenek yang lah ngaji cakap saya, memang si mohon nama siul lah. Ngaji corang kong mohon dala, eh? Cakap saya corang itu aju dala, bahagia ni lulu. Nyi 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 Takkara kamiyaru nare ma suwe toa umbiyora Hobi no? Ate Kan tenkara achaun diya Ate sura lonle bido kalaga kamiyaru dita buwaza sura zanaka kan kore Kuh kamiyaru ate balauti niya me Beyo ma bayoga apse me bebongzan di me benama di me Akong long ate ja kan a cha bibida Siapa? Era zanaga kan kore, dabuasa kan. Siapa dala? Eh dabuasa kemarin tu tama bela dah ha. Ya kubuah lude kan lah, atega lude kan lah. Atega kan kemarin tu si sen suai tapi dah. Tengkara surah si dana. Hobi no? Eri kan di, acu dia lah, acau dia lah. Acau dia, atega piuge deh, acau jang piu sopan acu. Kan ni ada aku wenye ni lah madubu. Nayau cina, dah layan aja neng, alam tu bawa kami lah, aku mian langsung aja, na suam berkaji, na kau suam berkaji, leya suam berkaji, ko suam berkaji, si suam berkaji, macam mana bawa kau agelo?
Mami bino. Nanyo matu dulu. Talayana matu dulu. Pata ho. Pata sura. Ayone dwara titwira. Kankaune pokuriya. Bedo kama anaitayo mami yao. Ho bino. Anaitayo machayao. Makaundare machabu. Ho bilaayi. Makaune anaitayo mami yao. Benama sangkai tai lu re, biasalah kaji biasa orang. Ngaroli tu itu aja, nanti ke arah seko bukan wui. Aku sih dila, sih dila tu aji, tu aji lo. Masih lo unga tu aji lo, mamiyau. Malu mamiyau. Eri anai cahyungu mamiyau me aku dukan. Anai cahyungu mamiyau resula aku dukan lah, aku dukan. Macam, era tu cua mamiyau layar lu doa tuan dili. Ngah tuan lo masih lo unga. ตัวบ้าละแต่ช่วงอันนี้ถ้าอยู่โซเชียลตรงนั้นมีอะไรมาเลยแต่เรื่องถ่ายจีดีฮ่าไปมามีเราไม่มีตัวอันยังตรงมีกู้ตัวจังละอากู้ตัวจังละเจนนั่นละมาเก้าตัวเรื่องโซโก้ยังตรงจ้าละทำไมว่าไม่ใช่ละไอ้มาช่วยละตอนเดินหน้าตรงไม่ใช่ไอ้หน้าเดินจะได้รู้ไม่ใช่กู้เดียวเท่าไหร่ใช่กันตัวกู้จังกู้เบี้ยวละบ้าช่วยเสียนลาบิโซเมียนลาบุบุเนี่ยทายเสียนลาบิ จุ้ยอยู่ทางเรือมีสิ่งกัวเชียนดูแลเปลี่ยนตัวเองลงไปยาวละตัวบ้าละไปดูเจ้าหนูอันนั้นพัฒนาจริงอ่ะดูละกูเต็งน้าจูเต็งน้าลงมีด้าจูดูทั้งหมดทั้งหมดทั้งวันเนี่ยมาเฮ้ดูทายซะสาเก้าเนี่ยลูเนี่ยมาเก้าเนี่ยลูมีด้าจูเรามาเก็บยามุชิมชิสาเก้าเนี่ยลูอ่ะบาลูสาเก้า ที่เห็นเนี่ยดูสาเก้าเนี่ยละพัฒนาเก้าเนี่ยที่ด้วยไม่เอาละเก้าเนี่ยวิธนาไม่เอาละยาเรศุระเก้าจีนลูกเก้าหน้าละอัตย์เจ้าเก้าเงินลูละพอที่เห็นดูรูเวทยาวกว่าสามสามยาวมาสามหนึ่งจีนิสาลุ่มเก้าเงินงานเนี่ยเบี้ยวลูเบี้ยวโชว์เลยเบี้ยวเบี้ยวอามาโนตุมาอัตย์กันมาเก้าเนาะยาตาโกขันซานในส่วนจีนั่นละ เออเวทนาจริงก็ดูละปากว่านี่รู้จีน่าตั้งละเจ้าก้าวมาก้าวหน้าลุยเออไอ้ก้าวจูมามาลากไปเวทนาพิเศษจะน่าพิเศษอุบาระน่าพิเศษกามาบัวสุดีมากศีลนาการนี่ที่บัวด้วยลูกอะไรลูก เล่าในราคาดีการเล่าได้จ้าเราอัตยการจะเล่าได้ละพิสูจน์บ้างมาเล่าได้ละที่มาจีที่มาจีฮอร์รี่จะน่าอุบาระการที่อัตยบัวลาลาลายาคูพิสูจน์บ้างมาพิเศษนี่ละละแต่เจ้าตุกาลากายาคูเชื่อเสียพิสูจน์บ้างกาละนามาตรงกว่าดีพิสูจน์บ้างอาจารย์ลูกพิอัตรมาเลยเลยนามันนี่ก็วิญญาณนายอุตลาเอานาพัฒนาวิธนาการพิสูจน์บ้าง อาจูพิสูจน์บ้างอาจูอ่ะเบย์เจ้าอย่างนั้นอะไรอาจารย์เจ้าอย่างพิสูจน์บ้างอาจูพิสูจน์บ้างอาจารย์นี่หน้ากันอาจูน้องลาลาด้านด้วยดีพิสูจน์บ้างมากายกรรมวิธีการมันนอกกันเนี่ยมันลูกเจ้าละลูกเจ้าหรอดีกันเลยดีตัวเราเอาหนูอยากคู่บัวมากู้บัวกูเส้นจำมีเอาผิวเปลี่ยนลูกยามยาอาจารย์กันอ่ะเป็นลูกเป็นอาจูเป็นตัวเลยเป็นพิสูจน์บ้างมากู้กันกูเปลี่ยนลูกยามไหนไม่ยามไหน ปีนี้เสียเนี่ยเปลี่ยนมาละบุบบ้างบุ้มเองก็เนี่ยเปลี่ยนมาละแต่เป็นต้องจะคนนั้นไม่เนี่ยเปลี่ยนมาละบ้านเนี่ยเปลี่ยนจริงไหมที่มาที่มาลากเรื่องเล่าถ้าเขาไปเนาะจะช่วยอะไรฮาลูกเบียวเลยลาลูกเบียวฮาลูกเบียวดูดูเว้ยลุทาร์บาลูทาร์กามาบัว กามาสุราเสดนาเข้าไปเนาะกูเสดนากูตัดดีปัญญาเนี่ยเที่ยวยามยาอันเดียกับลูกเป็นจูบิดอะไรแบบพิสูจน์เสดนากูเปลี่ยนเลยลูกยานายไม่ยานายโอเคบ่าวบ่าวสุรายัดดีมุเข้าไปเนาะเสดนาพิจารณาเนี่ยยัดดีมุเสดนาเสด็จมีเย่เสดนาเสด็จเนี่ย อันเดียกันจูบิจังบลาวเพียงยารูจีนี่ตัวเล็บตัวรับพิสิโกมัติยาตัวเพียงโลจินตัมบัดเดสไซเน่
อุชุนนี่แหละปกติมิ่ญญัตตัวบวชยောက်ตะล่ะยุ่งญัตตัวบวชยောက်ละพออติกันก็တော့ตู้ကိုอยาชีจี้ဖြစ်ထောက်ပံ့ไปไล่ไปဟုတ်ပြီเนาะပြစ္ဆုတ်ပါမှာသူစေတနာကဆိုးရွားယုံမာနေတဲ့အတွက်သူ့ဘဝဉ္ဇဉ်ကတော့သူ့အုတ်ချုပ်ခံနေရကတော့သူ့ဘောယုံကြည်လေးစားမှုရှင်းလားစေတနာအစင်တန်းနေရင် အတိတ်ကကြိုးပေးရဘလောက်ပင်မွဲနေပါစေသူတို့ဘာအကျိုးစီးပွားကိုလိုသားမယ်စေတနာကောင်းတဲ့ပရဟိတလုပ်ငန်းလုပ်မယ်ဆိုရင်မြင့်မြတ်တဲ့ဘဝရနိုင်မရနိုင်ဟောစေတနာအစင်တန်းမြင့်ရင်စေတနာယုံညံ့ရင်ဒီနေ့တလားဒါဖြင့်လက်ရှိဘဝကိုခင်ဗျားတို့ကိုကိုကိုမြင့်တင်လို့ရမရဒါဖြင့်အဓိကတန်ဖိုးထားရမှာ တရားသောသောပြောခဲ့နော်တရားဆိုတာဘာတရားလို့သီလသမာဓိပညာပြန်ပြောအဲ့ဒီသီလသမာဓိပညာမှာလဲဘသူဦးစီးရမှာပညာမှတ်ထားဒါကြောင့်ကျေးဇူးရှင်မိုးကုတ်ဆရာတော်ဘုရားကြီးကအကောင်းဆုံးသောတတ္တဝါတို့တတော်ကောင်းတို့ဦးစင်းတို့အတွက်လမ်းညွှန်မှုကိုပေးခဲ့တယ်ဒါနသီလဘာဝနာနောက်ထားတဲ့သစ္စာသိအောင်အရင်လို့ ပါပြောသစ္စာသိဖို့ဆိုတာပညာပညာမရှိတဲ့ပုဂ္ဂိုလ်ကဒါနဟောမှန်မှန်ကန်ကန်လုပ်နိုင်ပါ့မလားသီလဟောဘာဝနာဟောဒါဖြင့်ဘယ်သူကအရင်ဆုံးတော့ဒါဖြင့်ပညာကိုတန်ဖိုးထားဖို့လိုအပ်မလိုအပ်ဒါဖြင့်သူတော်ကောင်းတို့ဗုဒ္ဓဘာသာဖြစ်တဲ့အခိုက်မှာပညာမဲ့ဖြစ်အောင်နေကြမလားပညာရှိဖြစ်အောင်နေကြမလားပညာရှိဖို့ဖြစ်ဖို့ဆိုရင်သတိထား ဝရိယစိုက်ပညာနဲ့ကြည့်ပညာဆိုတဲ့တရားတော်တွေသိနိုင်မြင်နိုင်အောင်ကြိုးစားကြဖို့လိုအပ်မလိုအပ်အဲ့တော့ပညာမရှိတဲ့လူနဲ့ပညာရှိတဲ့လူဘယ်ဘဝကတန်ဖိုးရှိလဲကျင်းတဲ့တော့ဒါဖြင့်ပညာရှိတဲ့ပုဂ္ဂိုလ်အနေနဲ့ကြည့်ရင်သူတော်ကောင်းတို့ဦးဇင်းတို့မှာရှိတာခန္ဓာဗန္ဓပါအချင်းချုပ်ရင်ရုပ်တရားနဲ့ရုပ်ကောမြဲလားနာငော ยุคนั้นขันธ์มาตะเหมะที่ผิดพี่တော့บาติสสารครูเค้าเนี่ยรู้โกยกเลโกป่ายล่ะป่ายล่ะไอ้ยุคเมี้ยล่ะเมี้ยครับไม่เมี้ยได้ยุคโกเมี้ยบาซิโลสุตองสุตองลงไม่ได้อ่ะไม่เป้ยังมะล่ะนั่นก็เมี้ยล่ะเมี้ยครับผิดพี่ยังโกป่ายโกสั่นเตียชื่อ တလောကလုံးကိုထိမ့်ချုပ်ထားတဲ့တရားနှစ်ပါးရှိတယ်အဲ့ဒါဘာလဲဆိုတော့တောင်းတခြင်းနဲ့ကြောင်းကြခြင်းပြန်ပြောတောင်းတခြင်းဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကသူတပည့်သားမျိုးတွေကိုဆုံးမတဲ့အခါအာတာပိသံပဇာနောသတိမာဝိနည်းလောကေအဘိဇာဒေါမနတံဟောမမိတ်မလေးအောင်မပေါ့စတဲ့သတိဝရိယတရားကိုအရင်တီးပြီးတော့အဘိဇာတောင်းတခြင်းဒေါမနတံ တောင်းတခြင်းကြောင်းကြခြင်းတွေကိုဖဲခွာနိုင်အောင်အားထုတ်ရမယ်ပါတယ်ပါတယ်အခုတို့ရောကောင်းတို့မှာတောင်းတခြင်းရှိမရှိကြောင်းကြခြင်းကောင်းတောင်းတခြင်းကြောင်းကြခြင်းမရှိရင်လူဘဝကပြင်းစရာကြီးဟုတ်ကဲ့လားခုတတ္တဝါတွေတောင်းတခြင်းမရှိရင်လူဘဝတတ္တဝါတွေပျော်ပါ့မလားတတ္တဝါတွေအားလုံးလှုပ်ရှားနေကြတာတောင်းတခြင်းရင် ဟုတ်ကဲ့လားမရှိတောင်းတာကဲမရှိလို့တောင်းတာအရာကောင်းလားရှိလို့ကြောင်းကြရတာကောင်းလားဘယ်ဟာမှမကောင်းရင်ခင်ဗျားတို့တောင်းတခြင်းကင်းပြီလားဟုတ်တော့မကောင်းဘူးဆိုကြောင်းကြခြင်းကိုတာယေသမီးရေစီပွားရေးစိတ်ချရကိုရှိရေးကိုခုခင်ဗျားတို့ကိုယ်ရေးနဲ့သူများရေးဘယ်ရပူလို့ ပြန်ဟမ်ဟိုတာရုခေါ်မလို့ပါနောက်တစ်ခါထပ်မေးကြည့်အောင်မယ်ခုခင်ဗျားတို့အရေးတကြီးလုံနေကြတာသူများအရေးလုံနေတာလားကိုယ်အရေးလုံနေတာတာရုတာရုကိုယ်အရေးဆိုရင်ဥစ္စာရှာမှလားတရားရှာ
อ๋อเฮาดาบ่ตรุอะกูลอลอเซเตียบ่ได้ยောက်นี่ดาบ่อะคูลงไม่มีดามาดาเว้ยจินะเนาะแกตะนิดๆเนี่ยเค้าเหมียวรู้เตียชาณีได้เฉยเนี่ยองค์ษาชาณีได้เฉยเบริงอ่ะเหมียวรู้เปลี่ยนมีเค้าเหมียวรู้อะคุณน่ะตะမျိုးดอจาตะမျိုးเบลอโลอ่ะมรู้ตบบาล่ะองค์ษาชาณีดาโกเยล่ะตุเหมียเยล่ะตุเหมียนอกลูก้องซาเยนิโนชาดานิโนอยู่ตั้วโลยะดล่ะ ตัวบาล่ะองค์ษาชาณีดาโกเยล่ะตุเหมียเยล่ะตุเหมียนอกลูก้องซาเยนิโนชาดานิโนอยู่ตั้วโลยะดล่ะตัวบาล่ะงงเงยอ่ะลีอุเซียนเมรอยี้บ่เลยเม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 ลูกขอได้เฟเฟเมเมลูกขอป่ะมิเกนพะเกนอ่ะตบอจ่ะเอ้าเมรอยี้อ่ะอุเซียนอ่ะกีตาร์ลีตะเล็ดเนี่ยทะชิ้นซูไลกีตาร์ตีไลญะซูละเพ้ไซนทายไลดาเนี่ยเฉิงกုံนี่တော့นี่ลีเด้ตุเหมียฤเนี่ยกูไม่ดูบูลောบาไม่ရှိดอดาไม่ရှိเนี่ยตลอดแค่เด้เด้อญွ่นต
ခုခမရတို့ဒီဘဝရှာထားကုံယုံရှာထားတဲ့ပတ်စံအထုတ်ပိုက်ပြီးနောက်ဘဝမွေးလို့ရလားရပါဘူးအဲ့လိုရရင်ကျုပ်ရှာမယ်လို့မရတူတူတော့မရကိုစားစရာရှိနေဖြစ်ဖြစ်ပေါ့စဉ်းစားကြည့်တာခုခမရတို့ရှာထားတဲ့စိတ်နေရွှေတွေငွေတွေနော်လောဘတကြီးနဲ့ရှာထားထုတ်ထားနော်ညာကြီးမင်းကြီးဘာမကြောက်ညာမကြောက်နဲ့တခါတည်းဟိုစေးတွေချစ်ဒီစေးတွေသွားချစ် လောက်ကြဘူးလားအဲ့ရှာဖွေထားတဲ့ဟာတီးတော့ကိုနောက်ကိုင်းကြည့်ဦးဟမ်စာချက်တဲ့ဘွဲတွေပါရရအောင်သူများသူများတပွဲနှစ်ပွဲသုံးပွဲရအောင်လို့ねစာချက်တဲ့ဘွဲယူရမှာမဟုတ်ဘူးတဲ့ကျုပ်စဉ်းစားတယ်လို့မွေးလာတဲ့ကလေးတိုင်းစာတတ်ပြီးမွေးလာတာဒါကောင်မှမရှိဘူးအဲ့တော့ကျုပ်နောက်ဘဝရောက်လဲကာကြီးကပြန်တင်ရမယ်တူတူတော်ပေါ့ဗျာဒါလောက် တော်ပါလားဟမ်မွေးလာတော့ဘွဲလက်မကြိုက်ပြီးမွေးလာတဲ့ကောင်ဘယ်ကောင်ရှိတော့ဘယ်ကောင်မှမရှိတော့စကရင်ကာကြီးကဘုံမချမစားခဲ့ရဘူးလားအဲ့ဒီဘွားစားတော့နောက်ဘွားကြတော့ကာကြီးကတင်ရတဲ့ဘွားရောက်ရင်တော်သေးတယ်ဟုတ်မတင်ရတဲ့တလိษံဖြစ်သွားရင်တင်စရာကိုမထူးပါဘူးမွေးရကိုပိုင်နာပါရှိတော့ဖြစ်ပြီးတော့ လောကမှာမြဲနေတဲ့တရားဂျိနတ်သလားအဲ့တော့ဥစ္စာဒနာနဲ့ယာဓုကုံသိမ့်နဲ့ဘယ်ဟာအဓိကထားရှာရမလဲဟမ်ဘာဥဒိကထားရှာမလဲတာရုတာရုရေးရလူတွေသတိရှိတယ်မဆိုးဘူးဥစ္စာဒနာအဓိကလားတရားအဓိကလားအော်ကြည်စမ်းတာရုတော်လိုက်ကြတာ ဒါဖြင့်ပါရှာကြမယ်ဂျိနတ်တယ်နော်တရားရှာဖို့ကဘာအဓိကလဲပညာအရေးမကြီးဘူးလားပညာမရှိရင်သတိလဲသီလလဲအဲ့တော့တမာရီလဲမရှိသီလလဲမရှိဆိုသီလတမာရီပညာဆုံးရှုံးတဲ့ဘဝလောက်နစ်နာတာဂျိနတ်တယ်နော်ကြည့်ပညာအရေးကြီးပုံတွေမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောထားခဲ့တဲ့တရားတစ်ပုံနဲ့ဦးဇင်းတို့ကျေးဇူးပြုကြည့်အောင် သာမာတော့ပေတဝတ္ထုခေါဏပေတဝတ္ထုမှာရှိတယ်အဲ့ဒီဝတ္ထုမှာလာတာကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသာဝတိပြည်ဇေတဝန်ကျောင်းတော်မှာသရင်သုံးပြီးတက္ကလာနေတုံးမှာတဲ့တထေးကြီးတယောက်သာဝတိကတထေးတွေများပါတယ်အဲ့ဒီများတဲ့ထဲမှာတထေးကြီးတယောက်ကသူ့အဖေသူ့ခမဲတော်သူ့အဖေသေလို့ တော့ကဘူးဆွေးမှုတွေဖြစ်ပြီးတော့နေ့စဉ်နဲ့မြအဖေကိုတန်းတားပြီးငိုကြွေးနေတာဟုတ်ပြီနော်သင်ချိုင်ကုန်သွားပြီးတော့ငိုတယ်ပြီးရင်လမ်းတကာလျှောက်ပြီးတော့တွေးသမျှလူကိုငါအဖေများတွေးကြသလားငါအဖေတွေးလိုက်ကြသလားအဖေပြောက်ရှာဘာပြောက်ရှာလဲတေချာမနော် အဖေဘာဖြစ်သွားလို့တေးသွားတယ်သူ့ဖေဘာဖြစ်သွားတယ်တထေးကြီးရဲ့အဖေတေးသွားတဲ့အတွက်ပါရှာတော့အဖေပြောက်ရှာသူ့အိမ်သားတွေတွေ့ရင်လည်းငါအဖေတွေးမိသလားအဖေအိမ်ထဲမှာလားအိမ်ပေါ်မှာလား
ยักษ์ก็จะดุอีเลยพี่หลานชอบตัวเราดุอีละมีมีนั่นไหมบ้านไม่นี่ที่รอยักษ์สาวพี่ชายกูรู้มีจีกันจะนี่จะรอโลกเราโกจีบีดอดีนี่เป็นตัดดาวกูช่วยยาช่วยยาห้อยาพิโยยาเกตินยามาเลยชาเลขาพี่เบี้ยวชาเนี่ยตัดที่กูยันดอกกุญยเทมาตัวมีน กระนั้นแต่สอนในเบี้ยสอนพิจารณ์กุโรมีจิกานั่นเนี่ยจะรอแต่งงานทบิทแต่งงานเปลี่ยนยงบิดอสงการทบาร์เรสงการทัดเด่นนี่เนี่ยทวนลาบิดอเอรีอภิเบี้ยวชาในเด็ดตัดที่จีสิ่งสงการจวดที่เราตัดที่จีอ่ะท้องสันได้ไหมงูนี่ยากันในบิดอภิชาในเด็ดสุรมีสอนพิจารณ์ด้วยดอกอายาวันตานในมีสอนพิจารณ์ สิ่งของอุชาบิดอตบิดอยู่เองเองเนี่ยเป็นตัวเป็นตัวมีส่วนในบารีเราส่งกับบิดอมาเอเชียพยาเร่ทบิดอภิเดียวเบียมยาวนี่ดิเลยเข้าไปเนาะไปเลยไปเลยเอเชียมียังกันตั้งบ้านจานันดีดีตั้งเป็นอยู่ลงสงฆ์ที่มีเนี่ยมีส่วนพยาลูกลูกก้า อ่ะขอสิจ้าวอะไรพยาเร่ระบิดอภิเบียมยาวนี่บาดเลยพยาเอเชียพยาตีเย็นระบิดอแล้วยงไปบ้าเขาบอกอะไรพยาสอบพยาก็เอเอซีซีไปตะการีเด็กเบอภิกูมีด่านนี้มาเลยตะการีเบอภิชานี่ด่านนี้ พี่อ่ะมาพี่อะไรพี่อ่ะเด็กอาจีไม่ได้คู่บ่าวอ่ะพี่กูพี่อะไรล่ะน้าบ่าวอ่ะพี่กูพี่อะไรล่ะเป้พี่กูไม่ได้เลยเอ้าเดี๋ยวก้องใช่ไหมเดี๋ยวก้องใช่ไหมผู้สาวนี่เลยมาตัวเข้าไปเนาะเดี๋ยวก้องใช่ไหมเป้พี่กู คุณแม่รู้มาพี่บ้างเปล่าชีรู้ชีไหนนะเพราะว่าบรรณคุณเลเกมาตีแกเลยด้วยเพราะว่าไรมาพี่ชีไม่ชีจีซันเข้าไปเนาะคุณที่อาบไว้ได้มาไทยนี่จ้าละอุ้ยจีแต่ละอุ้ยจีลาบีดอเดียหัวละที่สวยมิวเรจิลุลลาล่ะ เขมรู้จุดมาดอบูเรลูมาดอบูรามาอภัยมาดอบูดูเลยอเมย์มาดอบูดูเลยนั่นมาอามามาดอบูดูเลยอาเจนเลมียามาพิพูดูเลยปวารีมาพี่เนาะคุกคุกเชนเจมิงกะลีเนียวตั้งยังเจมิงกะลีเนียวสีเดียสุจาบาจู ที่เมงกะลีเนี่ยเอาตีเป็นเลี้ยงเพราะว่าเด็กคู่มาเดียวกันยาวจ้าเดียวกันไม่มาเจนเลี้ยงมียาก็เช่นไหนมาเช่นไหนเอริยาวจ้าก็ไปไม่มาพี่ไม่มาก็ยาวจ้าพี่บีดอเจนเลี้ยงมียาพี่เขยรำอยู่ก็เช่นไหนเดือดตาเปล่าตาไม่ก็ยี่ผู้เช่นไหนแค่รู้จุดอเมียเปลี่ยนกางเปลี่ยน มาตัวบูเดสวยมิวกูที่มิวริชิโลจุยลาซาจังหวะตัวบาลาตัวเราขอไล่ตัวจูรุพงจีพงจีเนี่ยเฮ้ยแต่แกเราดีลูกว่าพงจีละขมิ้นเราว่าพงจีละแกเราพงจีลุลุเฮ้ยนี่มาโกกาเนี่ยกูลาบิดอขมิ้นเราจุยลาซา เช่นอะตัวพี่น้องที่บอกว่าเราเด่นจุ๊ยจีนตัวใหญ่บอกตัวบ้าอะไรอาเจ้าสิลูกคุณตัวเราเอาหนูอะไรที่มันยากยิ่งไม่ยิ่งเลยมาอุ้งเส้นกับลาบีเดียวเขาเลยไข่ลาบีดอเน้นเน็กกะกะเดียลานาจาเรศุระอุ้งเส้นบอกมายงจีมุ่งมั่นชีเป็นเนี่ยลำละลีซามุ่งมั่นชีเป็นเนี่ยอันนี้ยงจีลีซานี่ดากูกะมิวรีมุลู่โกโก้เข็มมา
တရားမင်းน่ะရှင်းရလားဒီနေ့မြန်မာနိုင်ငံမှာဥဒုမင်္ဂလတရားတန်ကိုလုံးဝနားမထောင်နိုင်တဲ့လူတွေရှိတယ်ရှိတယ်အများကြီးပဲမကြိုက်ဘူးဒီကိုယ်တော်တရားဟောရမယ်မင်းတို့ဘုလို့နားတယ်ကွာဒါတော့អော်ဟိអော်កောက်နေတာတရားတန်နဲ့ကိုမတူဟုတ်ပြီနော်ဒီလိုလူတွေမရှိဘူးလားအဲ့ဒါနားပြောတယ်ဥစဉ်ကိုတဲ့တဲ့လျှောက်ဖူးတဲ့လူရှိတယ်ရှင်ပြောင်းလုံးဝကြည့်လို့မရဘူးတဲ့အေးကောင်းတယ်ကောင်းတယ်တာတုတာတုဘာလို့ဆိုသူနဲ့အတိတ်အမျိုးမတော်ဘူးရှင်းသလားဒါမှမဟုတ်လေအတိတ်အရင်ဘဝကအလွန်ရင်းနှီးတဲ့အမျိုးမလို့အခုကြည့်မရတာလည်းဖြစ်ချင်းဖြစ်နေမှာရှင်းတယ်နော်အခု live show တဲ့အရှင်ဖျားလက်တွေ့ခေါ်တာထိုင်တာတော့မှဩဘာကြောင့်ငေါက်တယ်တပည့်တော်သဘောပေါက်သွားပြီဟုတ်ပလားဟဲ့တရားဆိုတာသိချိန်တန်မှသိတာမြင်ချိန်တန်မှဘလောက်မြင်အောင်ဦးစင်းကစ조사ဟောနေပြီမဲ့ခင်ဗျားတို့မြင်ချိန်မှမြင်ပါလူတူတယောက်တည်းကယင်တဲ့အစည်းအဝေးကိုတခြားတယောက်နားလည်ဖို့ဆိုတာကျင်းတ်သလားဒါကြောင့်ဦးစင်းကဦးစင်းရှေ့ရောက်လာတဲ့ဒကာဓမ္မတွေလည်းအနုညွတ်သတိပေးလိုက်ပါတယ်လောကမှာကြောက်เสียကောင်းလွန်းလို့ကိုကိုကိုကလွဲပြီးဘသူကိုမှမဝေဖန်ပါနဲ့ရှင်းသလားကိုကိုကိုကလွဲပြီးဘသူကိုမှအပြစ်မတင်ပါနဲ့ရှင်းမလားဘသူအပြစ်ဘသူရှာမကိုပြစ်ကိုရှာပါသဘောပါလားတန်တရားမှာမတော်ခဲ့ဘူးတဲ့မိဘဆွေမျိုးညာတကမရှိသလိုအကြောင်းအကျိုးတရားတွေရှိမရှိအခုအတန်ကြားတာနဲ့မုန်းနေတယ်ဆိုတာအတိတ်ကအကြောင်းတရားတွေအတိတ်ကံသင်္ခါရအကြောင်းတရားရှိမရှိဒါလေးပဲဥစဉ်ကနှလုံးသွင်းတယ်ဂျင်းနဲ့သလားဥစဉ်ပေါ်မှာနှစ်မျိုးစီဖြစ်စေမနှစ်မျိုးစီနှစ်မျိုးတဲ့လူကြည့်လိုက်တော့လဲဩအတိတ်ကံသင်္ခါရအကြောင်းတရားမနှိမ့်မြိုတဲ့လူတွေ့တော့လဲအစင်ပြေတာတွေတွေ့တော့လဲအစင်မပြေပြန်တော့လဲတန်တရားရှည်လာပြီဗျအမြင်ကြေကြစမ်းမှာသဘောပါလားအဲ့တော့သူတို့ဘာအပြစ်ရှာမလားကိုယ်အပြစ်ရှာမလားကိုချုံရင်ကျက်ကိုကြည့်ပြီးတော့ကိုကိုတိုင်းတရားနဲ့ပြေဝအောင်အားထုတ်နေရတဲ့ဘဝလောက်အရသာရှိတာမရှိဘူးဦးဇင်းတို့ဒီဘဝရဲ့အနှစ်သာရဒါပဲမပြည့်စုံသေးတဲ့သီလပြည့်စုံအောင်အားထုတ်မယ်ဟုတ်ကလားဘဝတသက်တမ်းမှာရရှိနေတဲ့အချိန်တိုင်းကိုသီလသမာဓိပညာတို့အသုံးချမယ်ဆိုရင်တမ်းမို့ရှိမရှိချသင့်မချသင့်ခုခင်ဗျားတို့မှာပြည့်စုံတဲ့သီလရှိပြီလားဟမ်ပြေဆုံးခိုင်လုံတဲ့သမာဓိခိုင်လုံတဲ့ပညာမရှိသေးဘူးမရှိသေးရင်စိတ်ချရပြီလားအတိသီလအတိစိတ်ဓာတ်အတိပညာပိုင်ရှင်မမဟုတ်ရင်ခင်ဗျားတို့စိတ်ချရပြီလားစိတ်မချရသေးရင်ကိုယ်အရေးထက်အရေးကြီးတဲ့ကိစ္စခင်ဗျားတို့မှာဓာတ်တန်းလန်းနေတော့ဘာလို့ဂျင်းနဲ့သလားအားလုံးမှာနောက်မှာဒေအို ready made ရှိမရှိအေးအဲ့တော့ ready made ဒေအိုလည်းပဲခုံချမလားလွတ်အောင်ယုံမလားဒါဖြင့်ဒေအိုသွားဖို့ကအဓိကလားဒေအိုကလွတ်အောင်ယုံဖို့အဓိကလားလွတ်အောင်ယုံမယ်ဆိုဘာနဲ့ယုံရမှာတီလာဂျင်းနဲ့သလားဘယ်သူနဲ့ဦးစီးပြီးယုံပညာရှိတဲ့ပုဂ္ဂိုလ်ဆိုရင်သူတစ်ပါးအရေးနဲ့ကိုယ်အရေးပြန်အူစားပေးကိုရေးကိုရေးဆိုတာလေကို့မှာခိုင်လုံတဲ့အဓိသီလအဓိစိတ်ဓာအဓိပညာမရရှိသေးရင်ကိုကိုကိုစိတ်ချလက်ချနေလို့ဂျင်းတ်သလားဒါဖြင့်လောကမှာမတော်ဘူးတဲ့ဆွေမျိုးညာတကမရှိဘူးစီတော့တခါကြီးကမေးတယ်အရှင်ဖျားတဲ့တပည့်တော်အဖေဘယ်များရောက်နေလဲဖျားကဘာပြောလဲဘယ်အဖေကိုကျင်းရသလားခုလေခင်ဗျားတို့မိဘဆွေမျိုးညာတကာတည်လို့ငိုဘူးလားဟုတ်တယ်နော်ဒီထဲမှာမတည်ဘူးတဲ့အမျိုးမိဆွေသင်္ဃာတည်လို့လည်းငိုရတယ်ဟုတ်ပြီနော်သားလင်ခင်မုန်းကြောင့်လည်းအငိုတိုင်းကိုယ်တိုင်းမေးကြည့်လင်ကြောင့်ငိုလျင်ဘယ်လင်အတွက်ငိုနေတာလဲသဘောပါလားမယားအတွက်ငိုနေရင်ဘယ်မယားအတွက်ငိုနေတာရှင်းမလားအဖေသေးလို့ငိုနေရင်ဂျ
จีนั่นแหละก็มาพ่อว่ามียาสวาตันเดียมาอภัยบ่าวมียาสวาไม่ใช่หรอกอเมย์บ่าวมียาสวาอ๋อเลนบ่าวมียาสวาเมียบ่าวมียาสวาจีนั่นเนาะอาจารย์ก็มาดีรอปานเนี่ยส่งพี่แต่คนเนี่ยไม่ได้มียาสวาพี่อะก็อคุ้มไปอคุ้มอภัยกูไม่ได้ละเนี่ยอเดย์บัวก็อภัยกู ไม่ร่าล่ะสุดหรอกแต่การี้อะแล้วชีไม่เนี่ยพี่สุดที่ยาตัวไฮฮุกด่าไปอภัยเดียวเชื่อสิ่งที่มาไม่เอาไปบ่ปะล่ะกูเชื่อฮารีก็จริงไหมเดี๋ยวล่ะน่ารักดีอ้าวอุ้งอภัยดีฮุกปะล่ะ ไม่มาอีเดียเปล่าเลยไหมที่พี่รู้ว่าไม่มาอีเดียไม่รู้ไปพี่ดาวเขามีอะไรที่บัวยาวอะไรอามาเลยเข้าบุล่ะที่นั่นมาที่มาพี่พูดอะไรตลอดวันเลยอามามาพี่พูดอะไรตลอดวันเลยจีน่าตลาดอภัยมาพี่พูดดูเลยอเมย์มาพี่พูดดูเลยเลมมาจอบูดูเลยมายามาจอบูดูเลยแต่ไม่ตามาจอบูดูเลยจีน่าตลาดแต่เจ้า เพี้ยกูจะคนเนี่ยตบบ่าวตัวมามาพี่อ่ะเพราะว่ามีอาสวาตันเดียก็อภัยมีอาสวาสิเกิดอ่ะงูยิ่งมาสู้ปูหลังยิ่งมาสู้เขาก็เลยเพราะว่าไรเพราะว่าไรเพี้ยสิโลงูเกียร์อะไรเพราะว่าไรยีจวนโลไม่ยากไหนมูจีน่าตลาดทำยังตรีตั้งวิกาพักคะแนนยาตัวรอตู้มาบ้าเก่งตัว ปีนี้กินตัวเราตรียามียาตรียาลูกตมารีทีวีสุรอดีเบกาตีลาสองเทมูเลยชีตัวบีสุรอดตุ้มาปูเป็นเจ้าจ่ารีอันเนรวาเลยแต่เด็กง่ายเอ็มูเลยยาเลยเชียงยาสาพยากับพี่ปีเดียหัวเลยแต่กาจีเด็กก็ยี่กูมาจีเบเน่บ้าเจ้าตุรบ้าอี้ด้วยปูเนียร์อะไรเขาบีเนาะอาเกย์ยี่ตาดีอภัยกูล้วนสุดตันตา มันสายตอกกะอปูเนี่ยนะเตยินที่บอกกูไปตัวมันเทโอตอกกะสุดาดอดากันละดอดาเนี่ยเตยินไปตัวมันงี้เชื่อไหมล่ะลอบานเนี่ยเตยินไปจ้ะเบี้ยวเบี้ยวลอบานเนี่ยเตยินแทบเบี้ยวเลยงับยินเลยลอบานเนี่ยเตยินดอดาเนี่ยเตยินงี้โมฮันเนี่ยเตยิน ทำไมเป็นเล็บงจ้ามาไม่ได้เจ้าละทำไมประตูเย่ก็เย่จีโร่ทำไมลูกบ้านโดนตามว่าเขาชงในในเอาตีละตมารีเปียญะติขับเนี่ยอาทบุลูอามลูอาอาทบุจีไรจ้าสีละยูดียาเนี่ยข้านาบันนะบ้าข้านางาบ้าบาลีเลี้ยงจีดามา ตาดุตาดุพี่ไหนเนี่ยลูดิตาดุมาพี่ไหนเนี่ยลูดอกกามาตะกาขันดาบันนบ้าสิเดแกอารมณ์เต็นยี่ละยี่เปียงเปียงไหมรูปะขันดาเวรเนขันดาตินเนขันดาตินคาเรขันดาเวญญาเนขันดาขันดาบันนบ้ารูปะขันดาสุราเผาเปียงเปียสีดัดเดตบ่ กูตัวเราเนี่ยมายกชิมชียกจีอาปูลาไลเอลาไลไม่ใช่หรอปูไลโอเอไลพ่อจีไลยูซีไลเขากันละมาไลพี่อไลเล่าไลยิงไลไม่ใช่หรอไอ้เราโยตียาจีอาเบโดมาเมียเดือดรู้กูก็ไม่รู้จะกูโยกูจีซะเมียโดโยละมาเมียโดโยละใครเมียโดละมาใครเมียโดละแต่เนี่ยบีแต่เนี่ยปูลาแต่ละโอลาแต่ละ ยกมาเย่เผาเปลี่ยนเนี่ยเผาเปลี่ยนพี่รอเบียสีนี่เปลี่ยนไรยกก็มีเดล่ะคุณตัวก้อนออกมาเวทนาดีดีอ๋อชิมชีเวทนาเรียกมีเดล่ะกูไปเดล่ะกูใส่เดล่ะยกกูงาลูกขอรู้ยาล่ะตูรู้อ๋อยาวจ้าลูกอ๋อไม่มาลูกอ๋อยกมาเย่เผาเปลี่ยนเนี่ยยกจีนั่นเดี๋ยวเนาะ ยกมาทำไมอะกูตัวก้อนนู้นยาทาร์กูยกกูมาโอบานเนี่ยเปลี่ยนรู้ยาล่ะมันนาบานเนี่ย
mati bane, kupai lula, mapai lula. Tapi dah ngayu lu sulu, cina deno, ero yule ku mapai, nale ku mapai. Alu ma ngaku ngahai lu piozia, masih yang tu dua daun dabu, cawu jabu. Kurangkan ima tu pe dua daun damu resi masih, apa lu kajine, mienine daun damu, cire, nang apa dua cawu jamu. Sini le ngah pe bayau tua le bari lu ni de, pe bua yau tua bi le sura buba mu le masih ula, siro daun damu le sini, daun damu cawu jamu sini sura, ngasih lu ngah pe sini abo. Ngah masih, jinat la. Ayat dua belas apa dia horo? Degi si dah yau dia ne. Ayat yau nama ngaku ngah ngau salu solu. Maya bulu le tio. Degi si dia na ye toda wa. Toda wa dia. Jo degi apa itu awi? Habis no? Toda wa dia. Jo sura apa lebung tua siya? Tolongan di bidang bokor terlebih sampai umla, ngaya umla, pedap si umla, atau lekap si umla, apa yang lebih bawa melulu? Dari maka u anu acuai ayuai bawari, melayu do, siapa? Atau tolongan di bidang di bokor kena ngah pebiau si umla, ni emu ya maya, jinak deh no, sozong ngah pebiau si ni dah, inga. Kemon teh maga le tau malu, niya. Biya, cikin le tadami di sumiunya lekari, wajib piang bialu le, niya. Pasian ni, apa pasian ni? Sini no? Elok biya, betul piolu mah, niya. Aw pulau ni le pokok dia, miasa piya ga. Sekali panekon, degaji. Bi piu, siani lah. Tua bayi lagi, elah tinjam pun tua lagi doh. Pinjaya di net, tapi yang net eh apa nyai menyai. Tua bayi lah, tapi bayi cile. Pinjaya, pinjaya naye apa peka songsong biasa. Pinjaya sile buku mac, pinjaya kene buku mac ayah ayah aku awal ni. Siapa lagi, tapi ti pinjaya. Si aw, ya aw, jua saja bulu amalua. Kau mi, degaji. Yang soal biasa yang kurang biasa je, somba day, jana leh aro, toda ban TV suro apu menyengula. Yang itu abi, eja abi do, nau ni asa abi do. Yang soal biasa, pihon tua kereka yang dana kau mu, tila kau mu, bawa na kau mu review, abi do, yang jangan tua le bawa. Tahu yang tangari ya, mienya ro, oh, cuja leh dah. Yang soal biasa ye, bunga, degu mian cile dah. Ya sahabat, degu cira la lampia kau na. Eh degu surah degu apa miumiu cibale, no? Eri degu deh mah aku turu kau tu. Anu tadani pari haria surah ya sahabat ga. Cucang asempia video teya hopia re degu lau loka mah tamu cira, cibu. Eh di pari haria surah miesho mupian piara kamyaru tu cuci la. Eh, miesho mubian ini, jangan tu yang lalu tuah tu miesho ini nak kau dah baju sih tu. Tuah orang puan meno sih dengan usaha dua wajib lalu belu. Orang puan meno yoga macam ni, biasa lalu belu. Jadi ada lah. Eh, lo, eh miesho mubian biasa degoga tamu sih dah lah. Tengah hobi ada deg degoga tamu sih dah. Jadi ada lah. Eh, lo, masa apa yang singgung rumah jadi orang puan ni kedua lah, tengah ni kedua lah. Kedua ada tertinggu, alu wine biru, yahan ia piojaro. Miasa apa sih guru miaji? Nyajang kah kalama, tahu tipi nyajang. Tama tapi ma, cedaru ngamalake minu papiun itu. Mama piah, dini pih sen tuja lulu. Apa itu kerega yang busui toga yang ni dek aji. Pedu uti yoga ma piang piah, tangban piosolu, maya aw busui ni dek buku, sen piah ya segali dekong. Tiang le dekau ne, nyi e dua rau cipi tu biru, sen piah piahku. Cimuan ni jabat deh piah, buzon ni jabat deh piah. Cetaru deh, dibawa mang anjing awal lupa gaya ramu bu. Atika le dibogu anjing awal lupa gaya bu deh. Ya so piah, atik jauh ni piorok. Yang ni ya wine bi tau mana? Eh, si no tadi miarok, turu bi piorok, no? Asyik piah deh, ya ku buat anjing ibu no, tapi dorotipah. Atik buat jauh ni piorok, so lah.
ตัวรู้ไปเปล่าอ่ะได้บัวบารานาตีปีมาพยามรามินีเอาชงในตรงยาคุอภัยเบี้ยวชาเร่ตัดทีกันไปอันนี้เชิงดงอะไรอภัยตีลูกตูอภัยเบี้ยวชาเก็บบุเร่บุษย์งูจุยบีดอตุตันมา ตู้เพื่อนใจกูมาตอนนี้ตอนนี้ตัวบีดอ่ะเจียงเจียงปั้นไล่กระโดดไล่ดาวมาไล่ชาไล่อภัยไปเอาไล่ไล่ชาไล่สุดหรอนี่เสียงปูเหล่านี่อะไรเสียงมาดูพยานเหล่าง่ะอะไรตัดเทจีเย่ตาตู้จ่าดาสุดเลยตัดเทตาอะไรเลยอภัยไปเอาชาเลยตัดเทเย่ตาตู้จ่าดาตู้จ่าดาสุดเลยตัดเทตัดเทตาก็ปีนี้สิ อภัยปูบ้านเสียนี่เราก็ไม่อยากพิมพ์ยาลุเลยไม่อยากน้ำมาไม่อยากพิมพ์ยาลุเลยไม่อยากสวยมิวรีก็พิมพ์ยาลุเลยไม่อยากพ่อพ่อรีก็พิมพ์ยาลุเลยไม่อยากบรรลุมาไม่อยากหรอกตัวอาจารย์ทุกเดือนนาดีอภัยกูบรรลุสมัยยังก็ไม่เลยบรรลุล้ำใจยังก็ไม่เลยเขาไปเนาะอภัยพี่ได้ปัญญาจีดละตามพี่ได้ปัญญาเงียบมาละ เสียพี่นี่ได้เงาปัญญาจีดละเช่นนั้นเหรอเพื่อนกงดูเรียร้ายเงาปัญญาจีละเพื่อนกงดูมาสีได้ปัญญาเงยดละปัญญาจีเงาเพื่อนได้รู้อัตเตนได้รู้ยาดูได้รู้กงได้รู้ไอ้คู่อภานได้ตามมาประตูก็ตาปัญญาจีนี่ตาอ่ะพยายามเอาตู้จ่าดาปัญญาจี ทีนี้เตี้ยมาใจใจใส่ใจตู้พยายามงูจุ้ยลูกมาส่งที่บุตรยังงูตัวชาไลเอเมียนะพี่เนี่ยตาตาหนีเลยเชยเตี้ยมาตู้จ่าดาแล้วเสี่ยวยี่เนี่ยมิวปีน้ามาแล้วนบีมาหน้าดีแต่กองจุ้ยมาจุ้ยดามุลดีกว่าทุกคนนะปีตาวัตถุลูกคนเขาเด็กนี่เกี่ยมอะไรเนาะไอ้ดอกคนน่ะสุดาหน้าอุบยอะไร ไอ้เราหน้าดีกูจุ้ยเราอาจารย์ยาเลยตู้จ่าดาอาทิตย์นี้เราง่าพี่กูชกผู้เชียงยาบีสบีเราเอเมนันนู่นเนี่ยเนี่ยเมียกะลีรีตัวยี่บีเราเมียยี่บีเราเยอโอตะลงขัดละข้าบีเราหน้าดีบีมาไทยบีเราให้ก่อนยอซ่าเมียข้าบ้างว่าเมียซ่าบ้างยอยี่ตับที่ยี่ลีตับเมียลีซ่าเมียท่าลุยยาบีท่าหน้าปูไรเมียจุ้ยไรเข้าไปเนาะ ตู้จ่าดาบาลูนี่หนัวดีกูเมียจุ้ยนี่เนี่ยเมียจุ้ยไรยีได้ไรเล่านี่ดอกตะเทียดาสุดดอกเทมโบจอจาร์เรบุกุลันตัวลันอะไรจีบีดอกอ๋อตู้จ่าดาบามยามพี่ตัวอะไรสูบีดอกตู้ขายเสรีลาเรบ้องบอเรลาเรตั้งเงี้ยนี่ลาเรฮะตั้งเงี้ยนี่ไม่เป็นรูปเชิดอะไรกว่าดานหนัวตีบีบีหรือกว่าตีบีได้ไม่เมียจุ้ยหรือยามมาล่าสุดบาปเยอะเยอะประตูมาบามาเปลี่ยนไปประตูบาลูนี่ท่ากว่าฮิ่งก่อนเยอะซ่ากว่า ที่มันเมียดีเลยเมียใจเดียร์อะไรเงี้ยอยู่แล้วซ่าย่อยี่เข้าไปเนาะตู้พยาบาลลงอภัยเบี้ยวใช้ยังติยังงูตัวงูนี่แหละเข้าไปเลยอภัยยาไปมายาวบ้าชันตาลูกเดือดรัวหน้าดีอุ้มเมียจุ้ยเข้าไปเนาะเกตตู้รูปย่อมเอง ย้อนดูย้อนอะไรเนี่ยเทมโบจอจาร์เลยอภัยตั้งเงี้ยจีนี่ลาบีดอยาสียามยูรีลายามียาพายามียาพาเรลาต้องบันไปดูบาปย่อเปล่าสกัดทุกข์มันยามย่อตัวบาลูนี่เฮียงท้าที่หน้าดีกว่าเมียจุ้ยนี่สำหรับพี่ดอกวุ้ยสบิตู้เพ่เต็งใจงงตัวบีดอยาเจ้าจาร์เลยเฮ้ยตระเฮจีตระเฮจีเฮ้ยบาลูงาเพ่ด้วยบีล่ะอภัยด้วยราตาท่าเมนตาอยู่ตัวบีเข้าไปเนาะ พี่เด้แม่ตาอยู่ตัวบีเอ๊ะตาตาอย่างนี้สุดท้ายพาอายุนั่นเนี่ยกูไปอายุยาวเลยท่าบ้าไปสุดท้ายโคเปียเข้าเนี่ยมาอายุปียาไปสุดท้ายพามสุดท้ายเข้าไปเนาะกูเชื่อแล้วละตาอีกแบบนี้อยู่ในวิสุทธ์ตัวอายุไม่ไปยาว ตู้ปูรีไปไม่ยาวตัวคุณอาพีด้วยปูอ่ะล็อกกาด่าไปกูตีเยจีเลยสบิอพี่ว่าขันซานนี่แหละนับถ้าอายุเด็กกูไล่อะไรหามชีวิตตัวป่านะ
ပါမြန်မြဲလို့ပါမြန်ခိုင်လို့တာကိုခင်ဗျားတို့ကမင်းငါတသက်လုံးဆိုရင်အဟုတ်ထင်နေတာရှင်းသလားဘဝဆက်တိုင်းနေကမ္ဘာဆက်တိုင်းနေပြောအဟုတ်ထင်ဘဝဆက်တိုင်းခါလို့အိမ်ဘဝထွက်သွားတာနဲ့မဲအာယုံမရှိတော့သဘောပါလားရှင်းသလားလက်ဖေးကြိုက်တဲ့တကကြီးကလက်ဖေးထွက်တော့ချင်းကြသူ့မရသတိရအောင်မလား မရီချီလာကြီးကြိုက်လိုက်ဆိုလို့နောက်ကမရလိုက်လိုက်ရှုပ်တာရှုပ်ထုတ်အဖေလေးအေးမတော့အောင်ဆိုလက်ဖေးနဲ့မရဘူးသူ့ပို့ချစ်တော့အဲ့ဒါမသိလို့ခင်ဗျားတို့ပြောနေတာရှင်းလားအခုအဖေအာယုံကနေပဲပြောင်းလိုက်ဟိုကအာယုံပြောင်းယူလိုက်တာမင်းသားယူနေပြီဟဲ့ဘယ်လိုဖြစ်လို့လို့ဆိုမှနွားသိကြီးသွားပြီမြက်ကျွေးလိုက်ရေတိုက်လိုက်လို့ကဘယ်သူမှပြောမရဘူးဆိုတော့ဥရဖားနဲ့ပဲပြေးတော့ဒါပဲ ရှင်းနေနော်အဲ့ဒါတခါလဲလာနေပြီးတော့မှသူ့သားကြီးပြီးအော်ငါသားရယ်ဘယ်လိုများဖြစ်တာတော့ခုနအဖေအာယုံရှိသေးလားမရှိတော့ငါသားရယ်ဘယ်လိုဖြစ်တာတော့ဒါနွားကသေးနေပြီလေကွယ်သားရယ်ငါသေးနေပြီသူ့ဖေကပြောတော့ပြောဟဲ့ကောင်ဘာလဲစားစားမင်းကြိုက်ဆုံးမြက်တင်ငါယူလာတာဟုတ်ပြီနော်ဒီမြက်ကလေးထစားပါအောင်ကမင်းလည်းရေသားသာဘယ်လိုဖြစ်တာလဲဒီနွားကသေးနေပြီလေကွယ် မင်းမြက်ကျွေးလို့လဲမစားနိုင်ဘူးရေတိုက်လို့လဲအဖေကတော်တော်လေးပြောမိတော့ကြည့်လိုက်တဲ့သူ့ဖေအာယုံလွှဲလာပြီဆိုတာသိတော့မှကောင်းပါပြီဖခင်တဲ့ဒီသေးနေတဲ့ဆိုတဲ့နွားကခေါင်းလက်အကောင်းကြီးရှိသေးတယ်ခြေထောက်လက်အကောင်းကြီးရှိသေးတယ်လက်လက်အကောင်းကြီးရှိသေးတယ်ခန္ဓာကိုယ်လည်းအကောင်းကြီးရှိသေးတယ်တကယ်လို့ထဆားမယ်ဆိုစားနိုင်စရာပေါ့တဲ့ ဒါပေမဲ့ကျွန်တော်ဖိုးကပြာဖြစ်သွားပြီလေတဲ့။သဘောပါလား။ပြာဖြစ်သွားတာလည်းမရှိတော့ဘူး။ကျွန်တော်လည်းမရှိတော့ဘူး။ကောင်းလည်းမရှိတော့ဘူး။ဘယ်နည်းနဲ့မှပြာမထနိုင်နေသေးတာတော့အဖေနေတိုင်းရှာနေသေးတာကျွန်တော်ဒီအရှင်ဒီအကောင်ကြီးမြင်နေရတဲ့နွားကျွေးတာအပြစ်ဆိုလို့ဘယ်သူပြောလိုက်တော့အဖေတန်ဝင်ကရသွားတယ်။ဟာဟုတ်တာပဲ။ သူ့ဖေကအယိုးပြာကြသွားလို့ပြာအိုးပဲရှိတော့လေခေါင်းရှိသေးလားလက်ရှိသေးလားခြေတော့ကျင်းတဲ့နော်ဘယ်လို့မှပြန်ထလာနိုင်လို့အခုဒီနွားကြီးကမြင်းနေရတယ်သဘောပါရဲ့လားအဲ့တော့အဖေတောင်မှဘာမှမရှိတော့တဲ့အဖေလိုက်အဖိုးကိုလိုက်ရှာနေသေးတာကျွန်တော်သေပြီးသားနွားကျွေးတာအပြစ်မရှိပါဘူးအဖေရဆိုတော့မှ ဘသူကပို့ယူတော့ငါသားတဲ့ငါသိပြီတဲ့မင်းငါ့ကိုတရားပြတာဟုတ်ပြီနော်ခုနတူတူပြောလို့သူ့ဖေကသူ့လာပြောတော့ငါသားတဲ့မင်းကပညာရှိလို့ရက်ထဲမှာနာမည်ကြီးတဲ့ပုဂ္ဂိုလ်ပညာကျော်ကြီးဖြစ်ပါရဲ့တဲ့ငါသားဘလို့ဖြစ်တာလဲဟုတ်ပြီနော်ဉာဏ်ပညာထက်မြက်သူပညာရှိလို့ငါသားနာမည်ကြီးနေတာငါသားဘလို့ဖြစ်တာလဲဆိုတော့ဟုတ်ပါတယ်တဲ့ကျွန်တော်ပညာရှိတာယူသွားပြီလို့ပြောခြင်းပြောတဲ့ဒီ ကောင်းအကောင်းကြီးခြေတော်အကောင်းကြီးလက်အကောင်းကြီးခန္ဓာကိုယ်အကောင်းကြီးရှိတဲ့နွားကထဆားမယ်ဆိုရင်စားလို့ဖြစ်နိုင်သေးတယ်တဲ့အဖေအယိုးပြာကထနိုင်ပါဦးမလားတဲ့ရှင်းရလားဟဲ့ဒီတော့ပညာပေးလိုက်တာနဲ့ငါသားတဲ့မင်းငါ့ကိုပညာပြတာငါသိပြီတဲ့ဆိုတံဝေကရပြီးတော့အဲ့ဒီဘုရားကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ဒီအဖေနတ်ပြည်ကိုလာခဲ့ဘူးပါတယ်အခုတော့နတ်ပြည်မဟုတ်ဘူးဘာတည်သွားတော့
Jina tala. Kaunta siya lehma lurabu. Nga lehma si. Nga usa lehma si. Dike si da khana bana ba. Alu wa pshibiye. Jina da no. Tapi kami aru usa da nari o miela. Yaru gongte ni go. Dike kami aru apa yama ga. Tila tamari bienya. Toda bandi dua biso ye ngaba tila kawo baso gedo. Mereka abi adi di lah. Tusei malay payat ya tangga mada ba gogo ya syazia. Melurau usurau adi seita kai mereka seile maya ula. Kai mereka temari ya lebih tu ma. Karena ngapa yuk nama luai loka ma pogo tadwa. Masih bu yuk dia ne nanti ya yuk nama bangal si biye. Jadi dah besurau biya si masih. Siro toda bama adi di lah. Adi seita, adi pinya, kaimnya tu apa biar dia tu? Adi tila berapa?
เบรอมาบดูเพี้ยลงมาเตยงอจีน่าตะล่ะอัตเตเตยได้ที่ตระนกงเมียตัวบีเชี่ยล่ะตอระบันเตยตระนกงติ้นไปเสียมะโลบุตุเมียได้ตระนกงเนี่ยตัวละดุกติยောက်เสียอาจารย์เลยจีน่าแกล่ะเฮ้ดาพี่ตุเมียอะเหมวยมาจุยะได้บวชเนี่ยตัวจามะล่ะ โกโก้ได้ปี่ส่งเนี่ยตะมาตระนกงเนี่ยตั้วจักมะล่ะดาภิญบดุเตียบดุชาจีน่ะตะล่ะเฮ้ยเมษวาพะยาก็ป่มหน้าโอ้ตะคุ้นเนี่ยไม่ไล่เนี่ยบาได้เลยเบ้อภีกูชินตะล่ะเฮ้ยดาภิญเค้าเรียกอภีชาจะอู้มะล่ะเตียชาจะจีน่ะตะล่ะดีบวชบายะอ๋องอยู่เออเตียจิจั่นอ้าทุ่ยะเนี่ยบวชหลอก เมียเมียเดบัวปี้ๆส่งเดบัวตีละอัจจิเนี่ยปี้ส่งได้มั้ยปี้ส่งได้กูบัวนี้กูตีละสอดดีพี่တော့เจนัตနေနိုင်အောင်조사ပါဟုတ်ပါလားဒါကြောင့်ตุตามยัญญะစိတ်တามยัญญะภาวนามยัญญะအမြင့်ဆုံးညာဟာภาวนามยัญญะဒါတော့မနဲ့ပြန်ကြမှာဆင်နာကြဟုတ်ပြီနော် အခုတော့တော်တော်ကောင်းတို့တို့အဖေပြောက်ရှာတဲ့ပုဂ္ဂိုလ်ဘာတွေ့သွားလဲတရားတွေ့တော့အဖေရှာစရာအခုလည်းခင်ဗျားတို့အရေးတကြီးရှာမှာဥစ္စာဒဏယာဓုဂုံတိန်တာတရားလားအဲ့ဒါလူဘဝရဲ့အနှစ်သာရဗုဒ္ဓသာသနာတော်ရဲ့အမြတ်ရှင်းမလားညက်စွာဘုရားပွင့်ခြင်းနဲ့ကြုံမှုကိုလွယ်လားသာသနာတွင်မှာလူဖြစ်ဖို့ကိုလွယ်လားသာသနာတွင်တရားနာရဖို့ကိုလွယ်လား တရားကိုသိနိုင်တဲ့ဘဝရဖို့ကိုလွယ်လားတရားကျင့်နိုင်တဲ့ဘဝရဖို့ကိုလွယ်လားအခုခင်ဗျားတို့အဲ့ဒီရခဲတာတွေအကုန်စုံမစုံစုံရင်အားလုံးနိဗ္ဗာန်နဲ့ထိုက်တန်မထိုက်တန်နိဗ္ဗာန်ရနိုင်မရနိုင်ဒါဖြင့်ဒီဘဝနိဗ္ဗာန်ရနိုင်ရသနဲ့နိဗ္ဗာန်အရမယူရင်ဒုထက်ရှုံးတဲ့ပုဂ္ဂိုလ်ဂျိနတလားဒါကြောင့်သတိထားဝရိယစိုက်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်သူများအပြစ်လိုက်ရှာကြ
တတိထပညာနဲ့ဘသူကိုဘသူကြည့်ခန္ဓာဘယ်နှပါမြဲသလားမမြဲဘူးလားဖြစ်ပြီးတော့ကဲဖြစ်ပြီးပြတ်တာပါသစ္စာသိတဲ့ဉာဏ်ကဘက်ကသစ္စာလာရင်ဒီဘက်ကတောင်းတခြင်းကြောင်းကြခြင်းတွေလာအောင်မလားယူသွတ်ခြင်းတွေလာအောင်မလားသေတာကသမုဒိယအကြောင်းသိရင်နောင်အကျိုးဒုက္ခလာအောင်မလားနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အေးကဲသစ္စာလေးချက်တစ်ပြိုင်တည်းကိုက်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမိတ်မလျော့မပေါ်ဆာသောတတိမလျှော့သောဇွဲလုံးလဝရိယကိုလက်ကင်ထားပြီးတော့တရားလက်လွတ်မဖြစ်ကြရအောင်တတိပညာနဲ့ထိမ့်ချုပ်ပြီးတော့ကြိုးစားပါလို့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့ပဲနားကြစို့